thế cùng lớp long way then start in then I'm starting the eye pension with the Piasha. The mother than tone changes of the Shikobuzo, whom your man shot Kro Chavas. Namo Dada Bhagavato Arahato Sama Dambo Dada Namo Dada Bhagavato Arahato Sama Dambo Dada Namo Dada Bhagavato Arahato Nama Dambo Dada. Tenandu Tinanami Alo Minglava. In the top Nasadakune, the lava in the Senate, oh yeah. But I hate to be Sima Bono, that the Chambu Shide, and it at the Chambu Mosendo who never got that diploma. No, you know, he do the Viragana Damana, then the Motana in Sarubana, he do Pisina Pisio Sudeta. Tandraki to a Poguri, Jonan Pansanja. Nadiaga, he do the Viragana Damana Bono, Judiaga, then the Motana Rubai. Wama, go, Mlodine, a yard we will leve, Jonia de. Pajalis Goa local no? As in Macon Dago, Mlojabane, Kaung Dago, Lojaba. Tame Luri Mabono, Aweza lo Komabo. Louis Atoma Jamua leve, the Hajani, Gilida with other Gittin. Aweza Biotara, Shibare. Middle Mamadian Lomano. Thin level the Lothian Lomano. Tajamajam Median low, Aweza Biore. Kadaga Lua CYG Lumia Lueba, Simon Sao. Always I jam Lila. Tandra Jam Dion, Majuzabo. Mana be Soma, Lida Shilova, Putus and Molova, Century Bidet. The get again, then Jata Bogodia. Ma Jindama, Man Nede Sudabo, Tila Pure Dane. In Yajaram Denjendo. Tame Majaro, Lochin, or Anda Putus in Lubono. Again, if you are Mabo. A Japiaga and David, the message of the other Horakama, Sako, Udabadi. Yamesilo Punai, Camisi Tom Pune, Camisura, Minjina Minamio. Mina the Mu, do it at the Mupita day. Then Yamisi Pune, Hello Yamisi Punekama, Valos and Alobo Udabadi, Heleno Lurabo, Erama Weza, Amama, Dima. Tajamo, he do hate Sema Bono, to a Jama. Champion Pilla, Macondaga, Domio, Condaga, Domio. Luriga, Conda would Lugende, Conda would low Manibu. Low Mayades Ramamibo, or be who's in Adore the Habo, no? Adore the Hade. Adore the Hade. Edima, Dota Sulesavilamu, Nale,
ဒေါသကိုသိပါတယ်ဒေါသဆိုတာကပျက်စီးတယ်သို့မဟုတ်ဖျက်ဆီးတယ်ကိုယ့်ရဲ့စိတ်ဓာတ်တွေပျက်စီးသွားတယ်သူများရဲ့စိတ်ဓာတ်ကိုဖျက်ဆီးတတ်တယ်ဘာဖြစ်လို့လဲဦးဇင်းတို့ဒေါသဖြစ်လာတဲ့ပုဂ္ဂိုလ်တယောက်ရဲ့စိတ်ကိုပြန်ကြည့်ပါဖြစ်ဖူးကြပါလားတော့စိတ်မမှန်ဘူးအဲ့ဒါဒေါသဖြစ်လာပြီဆိုရင်ဒေါသောအထနာဇာနာတိလူတယောက်ကသူ့ရဲ့စိတ်တွေထဲမှာမကျင်တဲ့စိတ်တွေသိမခံတဲ့စိတ်တွေဖြစ်လာပြီဆိုရင်ဒါကိုဒေါသလို့ခေါ်တယ်ဒေါသဖြစ်လာပြီဆိုရင်ဒေါသမှာဥစဉ်ပြောပြီးသားဒေါသလည်းဒေါသပဲသောကပရိဒေါဒုက္ခဒုမနတာလည်းဒေါသပဲမကျင်တဲ့အားလုံးပေါ့နော်ခွင့်နှုံးနိုင်ပါဘူးမကျင်납ပါဘူးသိမခံပါဘူးအရာအလုံးသိမခံတတ်တာမစာနာတတ်တာခွင့်မလွတ်တတ်တာအပြစ်မြင်တတ်တာအရာအလုံးတွေဒေါသပဲအဲ့ဒီလိုမျိုးဒေါသနဲ့ပတ်သက်ပြီးစိတ်တွေဖြစ်လာပြီဆိုရင်အထံတဲ့အကြောင်းအကျိုးအကောင်အဆိုးအထံအကြောင်းအကျိုးအကောင်အဆိုးကိုနာဇာနာတိမသိတော့ဘူးအမှားအမှန်လည်းမသိဘူးအဲကြောင့်ဒေါသရလို့ဖြစ်လာပြီဆိုရင်လေဘယ်လိုပုဂ္ဂိုလ်ဖြစ်နေပြီစေအမေဖြစ်နေပြီစေအဖေဖြစ်နေပြီစေအမှားမှန်မသိတော့ဘာကိုကြည့်မှလဲလွယ်လေးပဲရှင်မောင်းလန်ကြည့်လိုက်ရှင်မောင်းလန်မိမရဲ့စကားတစ်ခုကိုကြားပြီးတဲ့ချိန်မှာမိဘကိုအပြစ်မြင်တာတယ်မိဘကိုချစ်တဲ့သားတယောက်ပဲအိမ်ထောင်ဆိုမပြုတ်ချင်ပါဘူးအိမ်ထောင်ပြုတ်ပြီးဆိုရင်ဘာဖြစ်တတ်လဲမိမကိုပြုဆိုင်နေပြီဆိုရင်မိဘကိုပြုမဆိုင်နိုင်တော့ဘူးတဲ့ဒါကြောင့်မို့ကျွန်တော်အိမ်ထောင်ပြုတ်ချင်ပါဘူးတဲ့ဒါပေမဲ့မိဘတွေကစာနာမိတယ်တယောက်တည်းမိဘကိုလှုပ်ကြွေးနေတာနဲ့စာရင်နှစ်ယောက်လှုပ်ကြွေးတော့ပိုကောင်းမှာပေါ့ပြီးတော့သူလည်းအဖော်ရတယ်လေသူရဲ့တောကတွေကိုမိဘဖြေဖြောက်ပေးတာကောင်းတာလည်းရှိတယ်မိဘကသာသမီခွင့်လွှတ်တဲ့နေရာမှာအပေါ်ကနေဆင်းတဲ့ပုံစံမျိုး level 2မဟုတ်ဘူးလေအဲ့ဒါကြောင့် level 2သူ့ကိုနှိမ့်သက်ပြီးမဲ့လူတယောက်ရှိနေမစိုးဘူးပေါ့အဲ့ဒါနဲ့အိမ်တော်ချပေးလိုက်တာချွေးမတွေကကောင်းဖို့မရဘူးเนาะအော်စရာပဲစတော်ထဲမှာပြောတာပါအပြင်မှာတော့ရှိကောင်းရှိမှာပေါ့เนาะလုံးပုံကိုကွာရဒါသူ့မေမဟုတ်ဘူးလေလူအတ္တရကြည့်ဒေါသမကျင်တဲ့စိတ်အပြစ်မြင်တဲ့စိတ်အဲဒေါသကိုလေဘာသာပြန်ရင်အပြစ်မြင်တဲ့စိတ်လို့ပြန်ရင်ပြီးရောအကောင်းမမြင်ဘူးအဆိုးပဲမြင်တာဘလို့ပဲကောင်းနေပါစေအဆိုးပဲမြင်တာသူ့မေဖေမဟုတ်ဘူးလေယောက်ျားချီလို့သာမိဘတော်ထားတာဒါပေမဲ့နေရည်ကြာလာတဲ့အခါမှာသူ့ရဲ့အပြောဆိုတွေကသိစင်မပြေလာတော့ဘာဖြစ်လို့လဲသူ့ရဲ့စိတ်ထဲမှာလက်မခံနိုင်တာအဲ့ဒါကိုမေတ္တာမရှိဘူးလို့ပြောတယ်အာရောတာကိုသူကတိုက်ရိုက်ပြောရင်မေတ္တာလို့ပြောတောင်းတယ်အာရောတာမေတ္တာဒါတိုက်ရိုက်သုံးတာပေါ့နော်ဖလှယ်ပြီးသုံးတဲ့အခါမှာအာရောတာမေတ္တာပဲမေတ္တာတွေခန်းချောက်လာပြီဆိုရင်မြင်ကြာအကောင်းမမြင်ဘူးအကောင်းမကြဘူးတဲ့ထမင်းစားအောင်ခေါ်တာတော့မှဘာလဲလော့ကောချော်တာလားဒီလိုမျိုးမြင်လာလူတွေကလေခွင့်ရင်ပေးတယ်ဆိုတာတော့မှငါ့ကိုဒီလောက်ပဲပေးတာလားသူများကြတော့ဘာဖြစ်လို့များပေးတာလဲဩအဲ့လိုဖြစ်လာတာအခုလည်းဒီတိုင်းပဲအပြစ်မြင်လာတော့လေအပြစ်ပြောတယ်အပြစ်မြင်လို့အပြစ်ပြောတာပေါ့ဘယ်နဲ့အကောင်းမြင်ပြီးအပြစ်ပြောထုံးတာမှဖြစ်ပဲနဲ့လူပဲဗျကန်းချင်းမှာရှိနေတဲ့ကြောက်သားတော်မှာရေတက်တာများလာရင်လေပါသွားသေးတာပဲလူလည်းပဲခံနိုင်ပါမလဲဗျာသွားကြည့်ကန်းချင်းမှာဘယ်လောက်ကြည့်တဲ့ကြောက်ဆောင်ဖြစ်နေပါစေရေကတော့ပုံမှန်တိုက်ပြီးတယ်ဖြည်းဖြည်းချင်းတိုက်တာများလာရင်ပါလာလူလည်းဒီတိုင်းပဲပြောတာများလာရင်လေရိုင်းလာတာ
မိဘကိုယ်တော်မှာပြည့်မြင်လာတယ်ဒါကြောင့်အထံအကြောင်းအကျိုးအကောင်းဆိုအမှားအမှန်မသိတော့ဘူးဘာလို့ချင်လဲကပြောမရှိလေကောင်းလေပေါ့အဲ့ဒါနဲ့ဒေါသလူကိုလိုက်ပြီးတော့လေကျွလွန်တဲ့အပြစ်ကအဝိဇ္ဇတိရောက်သွားတာပြီးသွားလားဆိုမပြီးဘူးအဲ့ဒေါသဆိုတဲ့တတ္တိကရှင်မြတ်အဒေါသပြောမှလေဘာဖြစ်လို့ဒေါသပြောနေတာတော့ဆန့်ကျင်ဘက် replace အစားထုတ်ဖို့ပြောနေတာဒေါသရဲ့အပြစ်ကိုသိမှအဒေါသရဲ့အကျိုးကိုနားလည်မှလေကျွလွန်ခဲ့တာကြာပြီအပြစ်ကျွေးကိုလည်းခံခဲ့ပြီးပြီလေအဝိဇ္ဇိမှာတော်ရောဘောရှင်မောက်ကလန်ဖြစ်လာပါပြီတဲ့ရှင်မောက်ကလန်ဖြစ်လာတဲ့ချိန်မှာကံကမရက်ဘူးအဲ့ဒါတတ္တိခေါ်တယ်အဲ့ဒီဟေတုတတ္တိကလေဘလို့ပဲရှင်မောက်ကလန်ဖြစ်ပြီးတဲ့နောက်မှာအာဒေါသမေတ္တာတွေပြေးအောင်ဖြည့်ထားပါစေအောင်မေတ္တာတွေပွားထားပါစေအောင်ဒေါသဖြစ်တဲ့အချိန်တုန်းကကျွလွန်ခဲ့တဲ့ကံကြောင့်တဲ့ကြားမှာပေါ့ရိုက်သက်ခံရတယ်ဆိုတာသူကြိုက်ခဲ့တယ်လေကံနဲ့ပြန်လာတာနော်ဒါကြောင့်မချင်းချောက်ပါနဲ့လူကိုကြောက်အောင်လည်းမချောက်ပါနဲ့ဖြေလည်းမချောက်နဲ့ချင်းလည်းမချောက်နဲ့ကိုယ်စီပြန်လာမှာစိုးရိမ်မှုကြောက်မှုဆိုတာဘဝထဲမှာရှိနေရင်ညာလဲအိမ်မပြောဘူးအစားလည်းကောင်းကောင်းမစားဘူးနော်အဲ့မဲ့လူတွေကအကြောင်းအကျိုးအကောင်းဆုံးမသိတော့လေဘာဖြစ်လဲတုတ်ပြန်တာသိလွယ်တာပဲမြင်သည်များကြားသည်များလိုက်တော့ပြန်နေရင်သူမှားလို့မှားတာကိစ္စမရှိဘူးအဲ့ဒီအမှားကိုကိုမှားဖြစ်သွားတတ်တယ်ဒါကြောင့်မို့ဒေါသသမားကိုမေတ္တာနဲ့နိုင်ရတယ်အဲ့ဒါဘုရားကအကောဒေနာဇိနေကောဒံတဲ့တဲ့ကိုဟောတာပမာတွေအတူယူဖို့ကိုယ်ကနေထေရဝါဒနော်လက်ထက်မှာရတာရှိတာကိုစားမဲ့လူတယောက်ကငံပါတယ်ချင်းပါတယ်ပြောနေဒီလူမဟုတ်သေးဘူးကောင်းလွန်တဲ့တရားကိုကျင့်သုံးခွင့်ရှိသားနဲ့မှအပယ်သွားကြောင်းအကျင့်ကိုကျင့်နေတယ်ဆိုတော့တော်တော်မိုက်မဲတာပဲကြည့်အောင်ဘုရားကလေလူတွေဒုက္ခရောက်မှာဆိုလို့တရားကိုသေးချာဟောခဲ့တာအဲ့ဒါကြောင့်မေတ္တာထားပါသို့မဟုတ်အဒေါသတတ္တိကိုမွေးပါလို့ပြောတာသူတို့ကလေအဒေါသတတ္တိလို့ပြောပြီးဆိုရင်မိဘနဲ့သာသမီလောက်ပဲခွန်းတော်မယ်နားလည်းမေတ္တာထားမယ်ထင်တာမတူဘူးနော်ကြည့်လိုက်ပါဠိလာမယ်အကောဒီနာဇီနေကောဒံအကောဒေနာအမျက်မထွက်ခြင်းသိခံခြင်းနားလည်ခြင်းဖြစ်ကောဒံသိမခံတဲ့ပုဂ္ဂိုလ်ဒေါသထွက်တဲ့ပုဂ္ဂိုလ်အပြစ်မြင်တဲ့ပုဂ္ဂိုလ်ဇီနေအနိုင်ယူရမယ်သူဆဲတဲ့ကိုပြန်မဆဲပါနဲ့သူပြောတဲ့ကိုပြန်မပြောပါနဲ့ဒါပေမဲ့လူတွေကလေငကားမှန်းသိအောင်မောက်ထောင်ပြမယ်တဲ့ငြိမ့်နေတာကိုလက်ခံတယ်မထင်နဲ့သိခံနေတာအဲ့ကြောင့်သူတော်ကောင်းဆိုတာကလေဘရောမှမတုတ်ပြန်ဘူးမြင်နေကြားရင်ကြားတယ်ထားတာတခြားမဟုတ်ဘူးအာဒေါသမေတ္တာကြောင့်အဲ့ကြောင့်လူတွေပြောမလားမေတ္တာဆုတတ်တယ်ဆိုတာဒီဘဝမှာဆိုရင်သတ္တရမှာဆုမှာအဲ့ကြောင့်မို့ဆုကြည်ပံဖြစ်တဲ့သို့မဟုတ်တိအသက်ရှင်တဲ့ကဘာတသိန်းပါရမီဖြည့်ခဲ့တဲ့ရှင်မောင်းတဲ့လို့ပုဂ္ဂိုလ်တောင်မှာဒေါသနောက်ကိုလိုက်တဲ့အတွေ့အမှားတွေကျွလွန်မိတဲ့အထင်ကစပြီးတော့သူ့စီရောက်လာတာအမှားတွေပဲရောက်လာတာကိုကဘာမို့လို့လဲမေကြီးဘာစုပန္နာလဲဘာစုပန္နာပန္နာဗျာအကုသိုလ်ပဲကုသိုလ်ကုသိုလ်ပဲအကုသိုလ်ကမကောင်းတဲ့ကြိုးပေးမှာပဲကုသိုလ်ကကောင်းတဲ့ကြိုးပေးမှာပဲထောင်းစံပဲဒါပေမဲ့ဒီမှာကြလို့ဆိုတော့တတိဟေတုတတိပဲပြောတယ်ဆိုအကြောင်းတရားအနေနဲ့ပြောတာဟိုအကျိုးပေးတဲ့အနေနဲ့ပြောတာမဟုတ်သေးဘူးအကျိုးပေးတဲ့အနေနဲ့ပြောမယ်ဆိုရင်ကမ္မပစ္စယောပြန်ကြည့်ရတယ်ပြီးတော့ဝိပါကပစ္စယောပြန်ကြည့်ရတယ်အဲ့ဒီတတိနှစ်ခုထပ်ပေါင်းမှလူတွေအကျိုးရတယ်ဆိုသိတယ်အမလေးလူမိုက်တွေလေဒီဘဝမှာအကျိုးချက်ချင်းမရတာကိုပြောနေတဲ့မျိုးဒေါသထွက်တာသိမခံတာအပြစ်မြင်တာကိုငါတို့ဘာမှမခံသေးဘူးမထင်နဲ့ဟိုခံရတယ်တဲ့အဲ့ဒါကြောင့်ဆရာတော်တွေကလေဦးဇင်းတို့ဆုံးမတဲ့အခါမှာ
အသိဉာဏ်မဲ့တဲ့ပုဂ္ဂိုလ်တွေအသက်ရှင်ခြင်းဟာသက်ဆိုးရှိတယ်ဘာဖြစ်လို့လဲဗျာမင်းတို့စဉ်းစားကြည့်ပေါ့ကွာသူတို့အသက်ရှိတာမကောင်းတာလုပ်ပြီးအသက်ရှိတာကိုကွာတဲ့တန္တရာမှာအဆိုးတွေရှိမှာပေါ့တဲ့ဒါကြောင့်မို့လေဘုရားကိုသိကျေးဇူးတင်တယ်လွန်ခဲ့တဲ့နှစ်2500ပွင့်သွားတာပေါ့နော်ဒါတော့ခက်ဝေးဝေးရအနိကဆုံးကျေးဇူးတရားမှာတော့သံဃာများပဲနီးတဲ့အကြောင်းရဝေးတဲ့အကြောင်းကြည့်တဲ့အခါမှာနီးတဲ့အကြောင်းကသံဃာပဲဝေးတဲ့အကြောင်းကဘုရားအကြားထဲမှာကျင့်ရမှာကတရားကြည့်အောင်အဲ့ဆိုအာဒေါသဒေါသကိုဆန့်ကျင်ရမှာနော်အပြည့်မြင်တဲ့စိတ်တွေမရှိရဘူးသိမခံတဲ့စိတ်တွေမရှိရဘူးပြီးတော့ခွင့်မလို့တဲ့စိတ်တွေမရှိရဘူးအဲ့ဆိုကိုကဘာလို့ရမှာလဲအာဒေါသဆိုတဲ့ဒါဥစဉ်တို့ဘာသာပြန်ကြည့်မယ်အာဒေါသကိုမေတ္တာနဲ့ဘာသာပြန်လိုက်တဲ့ပြောရဲခွင့်လို့ဒီခံရှင်များဘယ်တိခံမလဲတချို့မေးတယ်ဗျဆရာတော်တွေပြောတာရှိတယ်သိမခံနိုင်တဲ့ဒီသိခံဘာနဲ့ဥပမာဆိုခန္တီဝါဒီယတိခန္တီဝါဒီခန္တီဆိုတဲ့စကားလုံးကသိခံဘာဖြစ်လို့ဒီလောက်ထိပြောနေရတာလဲဒီအာဒေါသစေတနာလေမှန်ကန်သွားရင်ပါရမီထိုက်တယ်မေတ္တာပါရမီလူတွေမသိတော့သိမခံဘူးဗျာမရတဲ့သိမခံဘာဖြစ်ဘူးဒါမဲ့သိမခံရင်ကံရဲ့တန်သူခံရမှာအဲ့ဒီချိန်ကျမှလေနာပါတယ်ကျင်ပါတယ်မေးကဲပေါင်းဖေးကဲပေါင်းတားရကဲပေါင်းလာမပြောနဲ့လောကမှာနာတာကျင်တာကြိုက်တာခဲတာလူနာတွေအများကြီးရှိတယ်ဒါပေမဲ့လေကိုကမကောင်းတဲ့လူပေါ်မှာဒါမကောင်းခဲ့တာကောင်းတဲ့လူမှာကောင်းလို့အဲ့ကောင်းတဲ့လူကသာကိုကိုနာတဲ့ချိန်ကျင်တဲ့ချိန်မှာကိုကို view ဆိုင်နေတာတကယ်လို့သာလူတန်းလို့မကောင်းခင်ရင်ဘယ်သူမှ view ဆိုင်မှာမဟုတ်အဲ့တော့လမ်းဘေး platform မှာနာကျင်နဲ့အော်ဟစ်နေတာကိုလူတွေကမတနာပါဘူးပြောမယ်ဆိုရင်ရောတရားပါမလားမေးလိမ့်မယ်တကယ်ကန်လိုက်ကြည့်မယ်ဆိုရင်တနာစရာတစ်ချက်မှမရှိဘူးဒါကြောင့်မယုံမှကြပါနဲ့မရဲစကြပါနဲ့ခွင့်မလို့မပြောပါနဲ့သိမခံမပြောပါနဲ့ခန္တီဝါဒီတွေရတဲ့ရတည်တဲ့သိခံတယ်ကလာဘုမင်းကမေးတယ်လေဘာဝါဒရှိတယ်သိခံတဲ့ဝါဒအဲ့ဒါနဲ့လေရင်ဘက်ဆောက်ခံတာလက်ဖြတ်တယ်ခြေဖြတ်တယ်ဒုက္ခပေးလိုက်တာဘာဝါဒတော့နဲ့သိခံတဲ့ဝါဒပဲပြို့တဲ့ပါရမီဆိုတာကသိတဲ့တိကျင့်သုံးရတာကိုဒုက္ခပေးတဲ့လူမရှိသေးတဲ့ချိန်မှာကောင်းတာကိုလူကောင်းလို့မခေါ်သေးဘူးလောကရနဲ့တွေးကြုံတဲ့ချိန်မှာကိုရေကောင်းတဲ့အကျင့်ကိုမစွန့်ဘဲနဲ့သိခံပြီးနေနိုင်ကြကိုပါရမီသူတော်ကောင်းလို့ခေါ်တာသူတော်လို့ကိုကောင်းနေတာသူတော်ကောင်းတော့သုံးလို့မရဘူးလေအဲ့ဆိုရင်ဆရာတော်တွေကဥစဉ်လို့သင်ပြီးတဲ့အခါမှာသိမခံနိုင်တဲ့ထိသိခံရတယ်အရသာခါလိုက်မယ်ဒါမဲ့ဆေးဘက်ဝင်နေကွာချိုတဲ့ရတာလေစားတော့မှသာချိုတာယောဂများဖို့ကတော့ခြေနေပုံများပါတယ်တဲ့အဲ့လိုအများတန်းချိုတိုင်းမစားနဲ့ကွာတဲ့ခါရလေးလည်းစားပေးကြည့်အောင်ဒါမဲ့သီးခံတဲ့အတွက်ရလာမယ်ရလက်ကိုခဏထားလိုက်အောင်သီးခံတတ်သွားရင်တဲ့သိအရသာရှိတာပဲတဲ့ဟိုကျေးဇူးတင်လိုက်တာဆယ်တော်တွေလေဘယ်လိုဆယ်တော်ကြီးတွေကအဲ့လိုဩဒါပေးတယ်သီးခံတယ်ဆိုစကလုံးမှာပါမေတ္တာအဲ့ဆိုအဲ့ဒီမှာအခုအာဒေါသစေတနာတလုံးအာဒေါသဟေတလုံးကိုကြည့်တဲ့အခါမှာပေါ့နော်အချက်ဘယ်နှချက်ဦးဇင်းသုံးရမှာလဲပေါ့အဲ့ဆိုကိုယ့်ရဲ့စိတ်ကိုပြင်ရတယ်ဗျာပြင်တဲ့အခါမှာကိုကြည့်အောင်မေတ္တာဆိုတဲ့အတိုင်းပေါ့နော်အချက်၄ချက်ဦးဇင်းကြည့်မယ်အာဒေါသစေတနာအဲ့ဒီအာဒေါသဆိုတဲ့ဟိတ်ကကိုယ့်ရဲ့နှလုံးသားထဲမှာကိန်းသွားပြီဆိုရင်ကိုယ့်ရဲ့စိတ်တွေအကုန်ပြောင်းတယ်ဗျာဘယ်လိုပြောင်းလဲဆိုရင်ဒီဘေကင်းစေခြင်းနဲ့ကိုကျမ်းမာစေခြင်းနဲ့တော့စိ
စိတ်ချမ်းသာစေခြင်းနဲ့ပြီးတော့လေးဘဝကိုချမ်းသာစွာဖြတ်သန်းစေခြင်းနဲ့အဲ့ဒါအာဒေါသရဲ့စွမ်းအင်ပဲဒါဆိုရင်သူ့ရဲ့ action တွေကဘယ်လိုဖြစ်လာလဲဒါစိတ်ထဲမှာရှိသေးတာဟုတ်တကယ်ကိုဘေးကင်းစေခြင်းတာကိုယ်လည်းချမ်းသာစေခြင်းနဲ့စိတ်လည်းချမ်းသာစေခြင်းနဲ့ဘဝကိုချမ်းသာစွာဖြတ်သန်းစေခြင်းနဲ့ဒါစိတ်ထဲမှာပဲအခုအာဒေါသဆိုတဲ့ဟိတ်ကတန်သမုဋ္ဌာနာတို့ပါလေရုပ်ကိုပဲဖြစ်စေမှာသူကပါဠိကိုဘယ်တော့မှမေးနဲ့နော်ဟေတုတံပိရကနာဓမ္မနံတန်သမုဋ္ဌာနာနိသရူပနံဟေတုပိစေနာပိစေယောအဲ့ဆိုတော့အခုအာဒေါသဆိုတဲ့ဟိတ်ကိုကြည့်မယ်အာဒေါသဟေတုတံပိရကနာဓမ္မနံတန်သမုဋ္ဌာနာနိသရူပနံဟေတုပိစေနာပိစေယောဟုတ်ပြီအာဒေါသဆိုတဲ့စေတသိက်နဲ့ရှင်မဲ့စိတ်တွေပေါ့နော်အာဒေါသဒီသောဗနာတရဏစေတသိက်ဖြစ်တဲ့အတွက်သောဗနာစိတ်59မျိုးနဲ့ရှင်တယ်59မျိုးဆိုတာစိတ်ကိုပြောကြည့်မယ်နော်နည်းနည်းလေးစမ်းကြည့်အောင်အာဒေါသကတော့ပညာမဟုတ်ဘူးပညာကသာသူကခွဲခြားလိုက်တယ်40ခွန်ပဲအာဒေါသကပညာရှိမရှိသိခန္ဓာခွင့်တော်တာကအသိဉာဏ်ရှိတာမရှိတာနဲ့မဆိုင်ဘူးအသိဉာဏ်မရှိတဲ့ကောင်းတွေလည်းသိခံတတ်တာပဲအဲကြောင့်သောပနာစိတ်59ရှိတယ်စိတ်89ဦးစင်ကြည့်အောင်ကိုအာဒေါသနော်အာဒေါသကစေတသိက်ရဒါကြောင့်မို့ဟေတူမှာအာယူလဲဆိုရင်အာဒေါသတစ်လုံးကိုယူလိုက်တယ်အဲအာဒေါသကသောဗနာအာဒါရဏစေတသိက်စိတ်ကောင်းရှိတာနဲ့ပါတဲ့စေတသိက်မျိုးတဲ့သောဗနာသာရဏစိတ်ကောင်းတာရှိတယ်အလိုလိုခွင့်တော့တယ်စိတ်ကောင်းတာရှိတယ်အလိုလိုအပြစ်မမြင်ဘူးတဲ့သူရဲ့အစွမ်းအာဒေါသနည်းနည်းလေးဘေးမှာလေးလာဖုတဲ့လူစင်ကောင်းကောင်းသိတယ်ဟုတ်ပြီအာဒေါသသောနာတရစေတသိက်ဆိုရင်သူကတန်သမုတ်တန်တပိရကဓမ္မဖြစ်ရမှာ哦တန်သံပြောတကဓမ္မသူနဲ့တူဖြစ်တဲ့စိတ်ကြည့်မယ်အဲ့တော့ဘီရမှာသင်တဲ့ခါမှာပေါ့နော်1 2 3 4 5 6ဆိုတော့သင်္ကေတလေးသုံးပါတယ်အခု1 2ကိုသုံးယူလို့မရဘူး3ပါစာယူပါတယ်တော့ကာမသောဗနာ24ပြီးတော့4ရူပ15ပြီးတော့5အာရူပ12ပြီးတော့6လောကုတ္တရာ8အောင်59အဲ့ဒါတန်တံပြတကဓမ္မပဲဖြစ်တာအာဒေါသတစ်လုံးနဲ့နော်အာဒေါသတစ်လုံးတည်းနောက်ကလည်းဖြစ်တဲ့စိတ်ကြည့်လိုက်ကာမသောဗနာတဲ့လူနဲ့ဖြစ်စေနိုင်တယ်ရူပအရူပပြမဖြစ်စေနိုင်တယ်လောကုတ္တရာနိဗ္ဗာန်ရောက်စေနိုင်တယ်အဲသိခံတဲ့အတွက်ရလာမကြုံသူ့ထက်မှမတွေ့တာကျူလည်းမဆိုင်အေးပေါ်လေတချို့ကမသိလို့တချို့ကသိနေမိုက်လို့ကြည့်လေအစွမ်းရောအဲ့ဆိုရင်တန်သမုဋ္ဌာနာရူပဆိုတဲ့အတိုင်းသူ့ရဲ့အမှုရာတွေပြောဆိုအကုန်ပြောင်းတယ်ဟုတ်ပြီနော်ပါဠိရေးဖို့နေရာမရှိတဲ့တရားကိုဖြတ်မယ်နော်အဲ့ဆိုရင်ဥစဉ်သိထားမှာကဟိတ်တို့မှာအာဒေါသဟိတ်တပါးတည်တန်တံပြရကဓမ္မဆိုရင်စိတ်59မျိုးနဲ့တူတူဖြစ်တယ်လို့မှတ်ထားလိုက်တနည်းပြောဆိုရင်အကျိုးနဲ့ကြည့်မယ်ဆိုရင်လူနဲ့ပြမနိဗ္ဗာန်ဟုတ်ပြီနော်ဒီလောက်သိရင်ရပါပြီပြီးတော့မှသင်တဲ့ချိန်မှဦးဇင်းတို့အသေးစိတ်ပြန်သင်ပေးမယ်
attention နဲ့သိမဲ့ဆိုရင်ပေါ့လေဦးဇင်းတို့လည်းသင်ပေးနေအောင်မှာပါဒီတိုင်းပဲအသိလိုချင်တယ်ဆိုရင်တက်ကြပါရှင်မြတ်ရဲ့ကြည့်ကြလိုက်တာဦးဇင်းရဲ့ကြည့်ကြတာမဟုတ်တရားကြည့်ကြနေတာကြည့်ကြမှုမြင်မြတ်မှုဆိုတာဦးဇင်းမှာမရှိဘူးတရားမှာမရှိတယ်ဟုတ်ပြီနော်အဲ့ဆိုတန်သမုဋ္ဌာနာလို့ပါဦးဇင်းပြောမယ်တန်သမုဋ္ဌာနာလို့ပါသူ့ရဲ့ရုပ်တွေကဘာလို့မလဲပေါ့နော်အဲ့ဒီမှာဦးဇင်းပုံခေါ်ရမှာသူဘာလောက်တတ်လဲဆိုတာကိုသိဖို့လည်းဦးဇင်းပြန်လိုက်ရတာပေါ့နော်အဲ့ဆိုရင်တန်သမုဋ္ဌာနာလို့ပါဆိုတာရုပ်ဖြစ်တာဘာရုပ်တွေဖြစ်မလဲအဲ့ဆိုရင်ဦးဇင်းတို့ကာယကံကိုထိမ့်သိမ့်မှာဝစီကံကိုထိမ့်သိမ့်မှာအဲ့ဒါကိုဘာခေါ်လဲဆိုရင်သီလလို့ခေါ်တယ်ဗျနော်ဒါကိုပြန်လိုက်တာအဲ့ဆိုဦးဇင်းတို့အတော့သာဟိတ်လို့ပြောပြီးဆိုတာ ਨੇ အဲ့ဒီလူမှာကောင်းတဲ့အလေးချင်းရှိတယ်တဲ့တန်သမုဋ္ဌာနာရူပကိုပုံဖော်ကြည့်တာပေါ့နော်အဲ့ဆိုတော့ဦးဇင်းတို့ဒီတဲ့တိုင်းပဲသီလလို့ရေးပြီးသီလလူတွေအတွေ့ထဲမှာသီလလို့ပြောရင်အကောင်းကြီးပဲထင်တယ်သီလကိုဘာသာပြန်ကြည့်လိုက်တော့အလေးအကျင့်တို့ဒီလောက်ပဲဘာသာပြန်လို့ရတယ်တက်ဖို့ဘာသာပြန်လို့မရဘူးအဲ့ဆိုရင်ရှေ့ကနေတော့ဦးဇင်းတို့ခံကြည့်လိုက်တယ်၅ပါးသီလဒါဆိုရင်ကောင်းတဲ့အလေးကျင့်၈ပါးသီလမကောင်းတဲ့အလေးကျင့်ဟောနောက်ထပ်လာမယ်ငါးများတာဂိမ်းစောတာအဲ့ကြောင့်မကောင်းတဲ့အလေးကျင့်တရားကျင့်တဲ့ခါမှာလွယ်ရရှိတယ်အဲ့ဒါကြောင့်သီလပတ္တပရမာသလို့သူကသုံးတယ်ဒါပြီးတော့မှသမုစီပိုင်းသင်ဖို့တဲ့လူတွေသိတယ်သီလပတ္တကသီလပါတယ်လေအဲ့ကြောင့်သီလရှိတယ်ပြောရုံနဲ့တော့မလုံလောက်ဘူးဗျာအာဒေါသဟိတ်နဲ့သီလရှိတဲ့ပုံကိုယ်တယောက်ဘာတွေကိုရှောင်လဲအဲ့လိုဆိုတော့လိုက်ရတော့မယ်၅ပါးနဲ့စမှာပေါ့နော်အဲ့ဆိုရင်ကြည့်မယ်၅ပါးသီလအာဒေါသရဲ့သမုဋ္ဌာနာရူပအရာပေါ့နော်သူရဲ့စိတ်ကိုထိတဲ့ခါမှာကိုပါထိသွားတာအဲ့ဆိုနှုတ်လဲပါတယ်အဲ့ဆိုရင်ကောင်းတဲ့အလေးချင်းပေါ့နော်အဲ့ဆိုရင်သီလမဟုတ်ဘူးကြည့်ရင်ပါလာမယ်ဆိုရင်၅ပါးကိုစမယ်၈ပါးကိုမတက်ပါနဲ့လူတွေကလောဘကြီးပြီးတော့၈ပါးကိုတက်တတ်တယ်ကောင်းတဲ့အလေးချင်းမှန်ပေမဲ့အာယုံရဲ့နှောက်ယှက်မှုခံရရင်သီလပြတ်မှတ်မသိပြတ်တတ်တယ်ခိုင်၅ပါးစမယ်သူပြောတဲ့အတိုင်းပေါ့နော်အာရောတာဟေးမေတ္တာဆိုတဲ့စကားအရတန်သမုဋ္ဌာနာရူပသူရဲ့အပြုမူတွေကဘလောက်ကောင်းသွားသလဲဆိုတာကိုကြည့်ဖို့ပြီးတော့သူရဲ့အပြောဆိုတွေကဘလောက်ဒီနုညံ့လာသလဲဆိုတာကြည့်ဖို့ကြည့်အောင်ဘာမှလာစကြည့်မယ်ဆိုတော့ဒီသိပြီးသားပဲပါဏာတိပါဒသတ္တမဟုတ်ဘူးရှောင်းတာပါဏာတိပါဒတိုက်ရကြည့်မယ်ဆိုရင်ကာယကံလဲနဲ့တိုက်ရတာပြောမှာရှင်မခြေထောက်နဲ့တူတူပဲကိုယ်နဲ့ဒါဆိုရင်ကိုယ်နဲ့တတ်တာမဟုတ်ဘူးဖေရတချို့အမိတ်ချတာရောများသွားပြီတဲ့ပါဏာတိပါဒတိကာယကံနေသွားပြီဝစီကံသုံးတဲ့လူတွေကလေပိုက်ဆံတက်နေတဲ့လူတွေသုံးတတ်တယ်အာနာရှိတဲ့လူတွေသုံးတတ်တယ်နှစ်ခုပဲပိုက်ဆံတက်နိုင်တယ်ကိုမရိုက်ချင်ဘူးသူမြတ်ရခံတယ်ပဲပိုက်ဆံပြလိုက်တယ်အာနာရှိတဲ့ပုဂ္ဂိုလ်အာနာရှိတာနှစ်မျိုးရှိတယ်ဥပရိအာနာရှိတဲ့ပုဂ္ဂိုလ်ရှိတယ်အာနာရှင်တွေရှိတယ်အဲ့ဒါအလုံးဒီပါဏာတိပါဒရဲ့ရှိပြီဒါပေမဲ့သူတို့ကိုယ်တိုင်တတ်တာမဟုတ်ဘူးတဆင့်ခိုင်းတာခိုင်းမခိုင်းကိုယ်တိုင်အဲ့တော့ချီမွန်သဘောတူလူတွေဖန်တီးတဲ့ဥပဒေကိုဦးဇင်းတို့ဥပဒေအဓိပ္ပာယ်လေးလေ့လာတဲ့အခါမှာလူတွေကိုထိန်းချုပ်ဖို့အတွက်လူတွေဖန်တီးရတဲ့မူဝါဒကိုဥပဒေလို့ခေါ်ပါတယ်ဒါပေမဲ့ခန္ဓာကိုထိန်းချုပ်ဖို့အတွက်ဖန်တီးရတဲ့မူဝါဒမဟုတ်ဘူးကံရဲ့မူဝါဒကိုနားလဲရင်ဒီဥပဒေကထုတ်ပြန်စရာမလို
လုံးဝဥပဒေမရှိတဲ့နေရာရှိတယ်အပယ်လေးပုံဥပဒေလုံးဝမရှိဘူးပြီးတော့နတ်ပြမှာဥပဒေလုံးဝမရှိဘူးဘာဖြစ်လို့လဲအပယ်ပုံသားတွေဥပဒေပြဋ္ဌာန်းတယ်ဆိုနားမလဲဘူးဒါပေမဲ့နတ်ပြမှာဥပဒေပြဋ္ဌာန်းစရာလိုကိုမလိုကြားထဲမှာညှက်နေတဲ့လူတွေဥပဒေထုတ်ပါတယ်ဥပဒေထုတ်တဲ့ကောင်တနေနဲ့တနေမတူဘူးလေဘလောက်ပဲအပြစ်ကိုကိုယ်တိုင်မကျွလုံပြောဇာတတကြည်လားဇာတတဘယင်ပဲသူမတတ်ဘူးမိတ်ထုတ်ပြီးတာကျွတ်မေးတယ်ကိုယ်တိုင်တတ်တာနဲ့တခိုင်တာနဲ့ဘယ်ရောက်ကိုပြစ်ချစ်တယ်အမိတ်ပေးသူတမောတတ်သူတစ်ချက်ပြီးတော့အသက်ခံရသူတစ်ချက်ရှိတယ်အသက်ခံတဲ့သူကဇာတတအမိတ်ပေးတဲ့ဗိမိတာရလို့ဆိုရင်သူတိုက်ရိုက်ပတ်သက်တာလေသူ့ဖေဖြစ်နေတာ။ဒါဆိုကံကြီးသွားတယ်။အဲ့ဒီကံကြီးမပုံလေးဦးဇင်းတို့ပကတုပနေတဲ့တတိခေါ်တယ်။ဥပနေတဲ့တတိကြပြောပြမယ်။တဲ့ကြောက်စရာကောင်းတယ်ဗျ။အဲ့ဒါမို့အာရောသာခေါ်တဲ့မေတ္တာသာမရှိရင်လေလူတွေကလှုပ်ချင်လှုပ်တာ။ဖြစ်လိုက်။ကိုယ်ကမလှုပ်ဘူး။လိစားပေးပါပေးငှားအကုသို့ပဲ။စိတ်မမှန်တာလေ။အာရောသာဆိုတဲ့ဟိတ်ကစေတသိက်ဆိုထဲမှာရှိတာလေဒေါသဆိုတဲ့ဟိတ်လည်းပဲထဲမှာရှိတာလေမြင်တာမဟုတ်ဘူးအဲကြောင့်တန်သမုဋ္ဌာနရူပပြန်ကြည့်ရတယ်အဲဆိုတော့ကိုယ်တိုင်တန်တော်ချီးမွမ်းသဘောတူနေပတ်သက်ပြီးမေတ္တာထားမလားအကုသို့ပွားမလားသူ့ပုံမှာမူတည်တယ်အဲဆိုပါဏာတိပါဒကိုလောတော်မင်းဆိုတဲ့ပုဂ္ဂိုလ်တယောက်ကဘာလို့တတ်လဲစကားဆိုရင်ကြမ်းလာတယ်ဘာဖြစ်လို့ဒေါသဖြစ်နေတယ်ဒါပေမဲ့တဲ့ငါးပါးသီလကိုအလေးကျင့်နေတဲ့ယူထားတဲ့ပုဂ္ဂိုလ်တယောက်ဟာတဲ့ကိုယ့်ဘက်ကိုမကြည့်ရဘူးအာဒေါသဆိုတာသူများကိုကြည့်မှမေတ္တာဆိုပေါ်တာလေကိုယ့်ကိုမေတ္တာပေါ်နေငါကြမ်းပါပါစေချမ်းသာပါစေချမ်းဖမ်းစိတ်ကူးမရင်နဲ့ဒါပေမဲ့မေတ္တာပို့တဲ့အခါမှာမေတ္တာပွားတဲ့အခါမှာကိုယ့်ကိုယ်အရင်ပွားတာအမှန်ပဲတဲ့ဘာဖြစ်လို့လဲဆိုတော့ကိုယ်ကငြင်းချမ်းပြီဆိုမှသူများကိုငြင်းချမ်းအောင်လုပ်လို့ရတာတဲ့အဲ့ဒီငြင်းချမ်းရေးဆိုတဲ့စကားကိုပြောတဲ့လူတွေသူကိုယ်တိုင်ငြင်းချမ်းရင်လားလို့မေးကြည့်လိုက်အောင်သူကိုယ်တိုင်မငြင်းချမ်းရင်ဘယ်တော့မှငြင်းချမ်းလူချင်းမှာမဟုတ်ဘူးဘယ်တော့ပူလောင်လဲဆိုမပူနဲ့အဲ့ဒီဒေါသနဲ့အာဒေါသရဲ့ဆန့်ကျင်ဘက်အာဒေါသကလေမြမပြည်ဆွဲတင်တယ်ဒေါသကငရဲကိုဆွဲချတယ်တိုက်တာကိုရွေဟိတ်မတူဘူးနော်အဲ့ဒါတန်သမုဋ္ဌာနရူပလည်းမတူဘူးတန်တံပြေရကဓမ္မလည်းမတူဘူးဟေတုလည်းမတူဘူးအဲ့ဆိုတော့ဗျာပါဏာတိပါဒမလုံးသိမ့်ဘူးဘာဖြစ်လို့ငါတို့မကြည့်ဘူးလေအများတွေကြည့်တာအဲ့ဆိုဘာဖြစ်လာလဲဆိုတော့တဏှာတာလေတဏှာတာကကရုဏာမှန်ပေမဲ့မေတ္တာမပေါင်းနဲ့တဏှာလို့မရဘူးမေတ္တာပါဖို့ပါတယ်အဲ့ဆိုဘာဖြစ်လာဆိုတော့အဒေါသမေတ္တာသက်ဝင်လာတယ်အဲ့ဆိုရင်သူ့ပေါ်မှာကိုယ့်ရဲ့စိတ်ကပြောင်းသွားတယ်စိတ်ပြောင်းရင်အပြောဆိုလည်းပြောင်းတယ်အပြောဆိုပြောင်းတော့ဘာဖြစ်လဲဆိုတော့သားရဲ့ဘေးကင်းပါစေကွယ်ကိုကျမ်းမှာစိတ်ချမ်းသာပါစေကွယ်ဒါမျိုးလာတာကြောက်ဖို့မှာပေါ့ဘေးကင်းပါစေကိုကျမ်းမှာစိတ်ချမ်းသာပါစေတယောက်နဲ့တယောက်တွေ့ကမှာကျမ်းမှာချမ်းသာပါစေကွယ်အဲ့ဒါလုံးကြံလို့မရဘူးပြောမှာပေါ့ရှင်မြတ်လုံးကြံပြောတယ်လို့သိတာကြီးတန်သမုဋ္ဌာနရူပလေလည်းပြောင်းတယ်ရုပ်လည်းပြောင်းတယ်အလုတ်လည်းပြောင်းတယ်အဲ့ဆိုတော့ဗျာတနာတဲ့ပုဂ္ဂိုလ်တယောက်ကနာရာကျင်တာကြိုက်တာခက်တာတွေ့ရင်မခံစားနိုင်ဘူးလေသူများနာကျင်စေတဲ့ဆန္ဒရှိဖို့ဝေးကြီးနာရာတော့သူမခံစားနိုင်ဘူးတဲ့အဲ့ဒါမေတ္တာသမားပဲအဲ့ကြောင့်သူကတော်မှန်တယ်များဘေးကင်းစေခြင်းတဲ့ကိုကျမ်းမှာစိတ်ချမ်းသာစေခြင်းတဲ့ပြီးတော့ဘဝကိုချမ်းသာစွာဖြတ်သန်းစေခြင်းတဲ့မေတ္တာကျုပ်ပြန်ရတဲ့အခါမှာဘယ်ဘဝရောက်ဘေးရန်ကင်းတယ်ကိုလည်းကျမ်းပါတယ်စိတ်လည်းချမ်းသာတယ်တဲ့တစ်သက်လုံးစိတ်မဆင်းရဲနဲ့ဘဝကိုအေးချမ်းဖြတ်သန်းရတယ်တဲ့ဒါဆိုပြန်ကြည့်ဦးဇင်းတို့အခုကြုံရတဲ့တွေ့ကြုံတွေပေါ့နော်ကိုယ်တိုင်ပါဝင်မှုမရှိပေမဲ့လို့ပေါင်းကျင်ရက်ခတ်မှုကြောင့်စိတ်ဆင်းရဲတာတွေကြုံရတယ်ဆိုတော့အခုမြန်မာပြည်မှာဖြစ်နေတဲ့ကိစ္စဒီလိုပဲသိပါနော်ပြောနေမှထင်လို့လားလူတိုင်းဟာကြားရတယ်လူတိုင်းဖြစ်ကဖြစ်လာသည်ဖြစ်စေမဖြစ်သည်ဖြစ်စေကြားရတာနဲ့တင်စိတ်တော့ကဖြစ်တယ်အဲ့ဒါကြည့်သွားပြီဦးဇင်းတို့ဒီအတိတ်ကကုသိုလ်ကံလုပ်ခဲ့တဲ့အချိန်တုန်းကပဋိဒါနလည်းအာနဲ့ခဲ့ပုံရပါတယ်ပြီးတော့အာဒေါသမေတ္တာလည်းပါခဲ့ပုံရပါတယ်အခုဒီ fear and worry
所以冇ကြောက်တဲ့မှုတွေရင်ထဲမှာရှိနေတော့ပဲဖြစ်လာမှကြောက်နေတယ်ဘာဖြစ်လို့လဲကံရဲ့ effect ပဲကိုယ်တိုင်လောက်ခဲ့တာမဟုတ်ပေမဲ့လို့ကိုယ်မှာဒေါသအာကြည့်ပြီးအာဒေါသအာနေခဲ့တဲ့တွေ့အရာရာကိုစုံရည်နေရတယ်ကြောက်လန့်နေရတယ်ခဲကကြီးကန်းစီလာမှာမဟုတ်ပေမဲ့လို့ခဲလာမှာကိုကြောက်နေတာတော့ကြီးကန်းပါပဲထုံးစံပဲလေဗျာဘွားရထားတော့ဥစဉ်ကြောက်တယ်လေမကြောက်လို့မရှိဘူးဥစဉ်တော့ကြောက်တာပဲဘယ်မကြောက်မထင်နဲ့လေဒါကြောင့်မို့ဒေါသရှိရင်ကြောက်တယ်တဲ့အာဒေါသရှိရင်မကြောက်တော့ဘူးအဲ့ဒါကြည့်သွားပြီဥစဉ်တို့မှာဘာတတိအာနေခဲ့ဆိုအာဒေါသတတိအာနေခဲ့နားလည်ဖို့ပါပြင်ဖို့ပါနောက်ထပ်ဘဝဆိုရှိနေသေးပါတယ်ဒီလိုမျိုးတွေးကြုံတွေထပ်တွေးနိုင်ပါသေးတယ်မတွေးမထင်ပါနဲ့တက်တန်းတူတဲ့ကာလမှာမဖြစ်နိုင်တာဘာမှမရှိပါဘူးကိုကနောက်ထပ်လူဖြစ်မမွေးနိုင်လို့ပြောလို့မရဘူးအခု85တန်းပဲရှိသေးတယ်နော်အသက်50တန်းမှာထပ်မွေးခဲ့မယ်ဆိုရင်ဒီထက်ပိုကျန်းတာကိုကြားရအောင်မှာပေါ့ဒီထက်ပိုကျန်းတာကိုကြုံရအောင်မှာပေါ့ခံနိုင်ရှိလားမရှိရင်ပြင်ရတယ်ဘုရားဝါဒ center of the mind ပဲစိတ်ကိုအဓိကပြင်ပြရတယ်စိတ်ကိုပြင်လိုက်တာနဲ့စကားတွေပါပြောင်းသွားတယ်အခုကြည့်ပါဏာတိပါဒမတတ်သိမ့်ပါဘူးအဲ့ဆိုရင်ပြောတာကလေသံတနာတဲ့လေသံပေါက်သွားတယ်ပိတ္တာပါတာကိုဗျအော်ဘေးကင်းပါစေကွယ်ကိုကျမ်းမှာစိတ်ချမ်းသာပါစေကွယ်အော်မေတ္တာပို့ဆိုတာတဘောဘေးကင်းပါစေကိုကျမ်းမှာစိတ်ချမ်းသာပါစေဘေးကင်းပါစေကိုကျမ်းမှာဘယ်ကလာရမှာတော့အဲ့ဒါတန်သမုဋ္ဌာဏရူပမဟုတ်ဘူးမစစ်ဘူးဟုတ်ပြီနော်အဲ့ဆိုပါဏာတိပါဒမလုပ်တော့ဘူးအဲ့ဒါတတ်လည်းမတတ်ဘူးရဲလည်းမရဲဘူးဆဲလည်းမဆဲဘူးအမိတ်ချတဲ့အထက်မှာလည်းသူမပါဘူးအမိတ်ထုတ်တဲ့အထက်မှာလည်းသူမပါဘူးပါဏာတိပါဒနဲ့ပတ်သက်တာအဲ့ဆိုတဖြည်းဖြည်းနဲ့မှဖြစ်လာတယ်ဆိုတော့မကောင်းတဲ့လူတွေနဲ့ဝေးတဲ့ဝေးလာတာဗျအဲ့ဒါကြောင့်သူကဗြဟ္မပီတိရောက်စေတယ်လို့သူပြောတာပေါ့ပြီးတော့နောက်ထပ်နံပါတ်2အာဒိနာဒါနာသူမြတ်ပစ္စည်းကိုလေယူဖို့စိတ်ကိုတော့မရှိဘူးစာနာတာမေတ္တာမရှိဘဲနဲ့မစာနာနိုင်ဘူးမေတ္တာရှိမှစာနာတာပြည့်တယ်မှာပါပြီးသားလေဘေးကင်းစေခြင်းတယ်ကိုကျမ်းမှာစိတ်ချမ်းသာစေခြင်းတယ်သူမြတ်ပစ္စည်းယူလိုက်ပြီဆိုတာနဲ့ကိုဘယ်တော့ပဲကျမ်းမှာလည်းပြောစိတ်ကတော့ဆင်းရဲရတယ်လေအစာနာလို့မယူဘူးအာဒေါသရဲ့စွန့်အင်ပဲအခုခင်မှလေအာဒေါသဆိုတာတဲ့ဒေါသပုံများနေတဲ့သူတို့မေတ္တာကိုပို့တဲ့ချိန်အာဒေါသထားတဲ့ချိန်ကဘုရားရှိရအောင်မှာဘယ်သူမှနဲ့မှမတွေ့တဲ့ချိန်မှာအာဒေါသထားတာမှားလိုက်လေခြင်းအာဒေါသမေတ္တာကိုဦးဇင်းတို့ကထားမေတ္တာရှိတယ်ပွားမေတ္တာရှိတယ်မတူဘူးထားမေတ္တာပြီးတော့ပွားမေတ္တာအာယုံတွေလုံးဝမရှိတော့ဘူးဆိုတဲ့အချိန်တော့မို့ကိုတရားတဲ့ရှိတဲ့ချိန်ဟာပွားမေတ္တာသုံးရတယ်တကူတဲ့ရှိတဲ့ချိန်အလုံးခေါ်တယ်ထားမေတ္တာကြအဲ့လိုမဟုတ်ဘူးအများနေတဲ့ချိန်အခုမဟုတ်ဘူးအများနေတဲ့ချိန်မှာထားတဲ့မေတ္တာမထားโอเคဟောက်ခဲ့ချိန်ခဲ့6ခဲ့နဲ့လေဖျက်ရှောင်မှာတော့ပေါ့တော့မပေါ်မထင်တဲ့အကုန်ပြန်ပေါ်လာတာဘလို့မှတမာတိရအောင်လုံးနေစွမ်းမရှိဘူးအဲကြောင့်တမာတိကိုလိုလိုကိုဖျက်ဆီးတာသူပဲဒါပျက်စီးတယ်ဒါပေမဲ့အာဒေါသတာရှိကြည်တဲ့တမာတိရလို့တော့ကြည့်မေတ္တာပထမဇန်ဒုတိယဇန်တတိယဇန်စတောဇန်၄မျိုးရစေတယ်ဘယ်တော့စွမ်းလဲအဲ့ဆိုရင်ဇန်ရကျင်တဲ့ပုံကိုသို့မဟုတ်ပွားမေတ္တာနဲ့ပတ်သက်ပြီးတကူတည်းပွားကျင်တဲ့ပုံကိုတွေကအများနေတော့ထားခဲ့ရတယ်ရှင်တို့တို့ရှေ့ဝါတော့မှာတင်းသုံးတဲ့ချိန်အဲ့ဆိုရကောသံပြီးကြွနေတယ်လေအဲ့မှာကိုသီတာတော့သွားပြီးတော့ရံဖြစ်နေတဲ့ဘုံကြီးနှစ်ဖက်သွားညှိတယ်ညှိလို့မရဘူးဒေါသဘယ်လောက်ထိ60ကောင်းတယ်ဆိုတာကိုသိဖို့တော့မသိမခံကြဘယ်လောက်ထိ60ကောင်းတယ်သိဖို့ပြီးမှတခါရှေ့ဝါတော့ကြွတယ်အဲ့မှာရှင်တို့တော့တာအပါဝင်
3ပါးနေတယ်သူကကာယကံမေတ္တာဝစီကံမေတ္တာမနောကံမေတ္တာကောင်းလိုက်တာကာယကံမေတ္တာဆိုတာကတဲ့တယောက်နဲ့တယောက်တွေ့တဲ့ခါမှာပေါ့နော်တော့ထားမေတ္တာခေါ်တယ်ကာယကံမေတ္တာဝစီကံမေတ္တာထားတာတယောက်နဲ့တယောက်တွေ့ပြီဆိုရင်လည်းသူ့ရဲ့လိုအပ်ချက်ကိုချက်ချင်းကိုယ်ကလုပ်ပေးတယ်တဲ့ဖြာဆွနဲ့ခင်းပေးတယ်တကယ်လို့ तू ကကြံခဲ့တဲ့ပစ္စည်းတွေရှိတယ်မလားအဲ့ဒါကိုလှုပ်ထားတဲ့ပစ္စည်းလို့တွေးပြီးတော့ဩငါတတိမေးပြီးတော့ထားခဲ့တဲ့ပစ္စည်းပါလေတကယ်တော့ तू ထားတဲ့ပစ္စည်းမှသိတယ်မေးပြီးကြံခဲ့မှသိပေမဲ့လို့မေတ္တာဝင်လာရင်တဲ့ကိုလှုပ်တယ်လို့ခံစားရတယ်တဲ့ဒါကြောင့်ကာယကံမေတ္တာတဲ့ဝစီကံမေတ္တာကျတော့တယောက်နဲ့တယောက်တွေ့တဲ့ခါမှာလေကြီးရင်ကြီးတဲ့အတိုင်းရွယ်တူဆိုရွယ်တူအတိုင်းငယ်ဆိုငယ်တဲ့အတိုင်းပမာတွေရဲ့အသုံးတော့သိစင်မပြေဘူးဟေကောင်ခေါ်တာနဲ့ဘာတော့မှမသုံးအောင်ဘူးဝိတ္တခါရဲ့အသုံးနှုန်းတော့ပေါ့ကိုတဲ့အသက်ကြီးတဲ့ပုဂ္ဂိုလ်ဆိုရင်ဦးရွယ်ဆိုရင်ဦးတော်ရွယ်ဆိုရင်တော်ပေါ့နော်ကိုနဲ့ရွယ်တူဆိုရင်ကိုတို့မတို့ထက်ပြီးပြောတယ်အောက်ငယ်ဆိုရင်ညီမတို့စသည်ဖြင့်ခေါ်ပြီးသုံးတယ်ပမာတွေကငယ်တဲ့ပုဂ္ဂိုလ်ဆိုဟေကောင်မင်းငါ UMU ပဲအားကြပြီးဘာသာပြန်ပြီးပြောနေသလားမပြောတတ်ပါဘူးအဲ့ဆိုစကလုံးကကျမ်းလာတဲ့ဒီမြင်နေကြားတဲ့လူရဲ့နားထဲမှာပေါ့နော်မေတ္တာမထားနိုင်ဘူးကိုကမေတ္တာထားပြီးပြောမှလားကိုကမေတ္တာပြန်ထားနိုင်တာမတူဘူးငါအာနာရှိတယ်ငါဥစ္စာရှိတယ်ငါပညာရှိဆိုတော့လူတွေကိုလေထက်စီးလေတံနဲ့သွားပြီးတော့မဆက်ဆံမိစေနဲ့တတိကကြံခဲ့တဲ့ဆိုရင်လေအဲ့ဒီပြောခံတဲ့လူမရှိပေမဲ့ကံကြံတဲ့အတွက်ကြိုက်တဲ့နေရာသွားတဲ့နေရာမလွတ်ဘူးအဲကြောင့်ထားမေတ္တာဒီအများနဲ့နေတဲ့အခါမှာကာယကံနဲ့ထားရတယ်ဝစီကံနဲ့ထားရတယ်မနောကံလည်းဒီတိုင်းပဲဘယ်သူမှမရှိဘူးကြံခဲ့မေတ္တာမပြတ်ဘူးသွားတယ်ဆိုရင်သွားတဲ့အတိုင်းပေါ့နော်ကိုကျမ်းမှာစိတ်ချမ်းသာပါစေအဲ့လိုမျိုးတရားဝင်လာမိတဲ့အခါမှာဟုတ်ဆရာတော်ဘယ်လိုရှင်နေရှိတော့မလို့သူကလေတိတ်တော်တာတိတ်ချမ်းမာတာစသည်ဖြစ်ပေါ့နော်ကောင်းတာပြောတာတဲ့ဒါထားမေတ္တာခေါ်တယ်ပွားမေတ္တာကတယောက်ထက်လေထားမှလည်းမသိပွားမှလည်းမသိဥစ္စာတော့ဗမာနိုင်ငံမှာရှိတဲ့လူတွေလေပြောလိုက်တဲ့စကားတစ်ခုကြောင့်လူတွေရဲ့စိတ်ထဲမှာပေါ့နော်အကြောင်းမဖြစ်သွားမှဆိုတော့ထက်လည်းမတွက်ဘူးထားတဲ့ပုဂ္ဂိုလ်ကသာထက်တွက်တာမထားရင်ထက်မတွက်ဘူးဘဝကိုဒီတဝပဲရှိတယ်လို့ထင်ပုံရတယ်ဒီလူကြီးကြည့်ရတာဘာတော့မှဖြစ်စေနဲ့သိစေချင်တယ်ဗျာသိကြည့်လိုက်ပါဥစဉ်တို့လည်းသိမှာပဲအတိတ်ကလည်းသိခဲ့ပြီလေအတိတ်ကလည်းဘဝရှိခဲ့ပြီဒီလိုနဲ့တွေ့ကျင်လည်းတွေ့မှာပေါ့နော်မတွေ့ကျင်လည်းမတွေ့ဘူးအခုတော့မှမှတ်မိဘူးလေဒါအတိတ်တွေ့တော့ထားလိုက်ဒါပေမဲ့ဥစဉ်နဲ့တွေ့မတွေ့ကန်းနဲ့တွေ့မှာအဲ့တော့ထားမေတ္တာကိုကထားခဲ့တဲ့ဆိုရင်ဘဝမှာဘယ်နေရာသွားတဲ့ဘေးမတွေ့ဘူးတဲ့ကိုလည်းချမ်းပါတယ်စိတ်လည်းချမ်းသာတယ်သွားတဲ့ခေတ်ကဖြောက်သွားရတယ်တဲ့ခုနပြောခဲ့ပြီလေအာဒေါသနဲ့အတူဖြစ်တဲ့စိတ်ကိုကြည့်တဲ့အခါမှာကာမသောမနာပါတယ်လူဖြစ်နတ်ဖြစ်အထက်တန်းကြတယ်ဘဝတဲ့ခါမှာကျတော့ထားတာလည်းကိုမြင့်သွားတယ်အဲ့ဒါရူပအရူပလောကုတ္တရာတက်သွားလို့ရတယ်အဲ့တော့ထားရင်လူနတ်ဖြစ်စေတယ်ပွားရင်ပြမဖြစ်စေတယ်ဒါပေမဲ့မထားဘဲနဲ့တော့ပေါ့လို့အလကားပဲမရဘူးအာယုံကိုပြန်ဖြစ်စီတာမျိုးအဲ့ဒါကြောင့်သူအဒိဋ္ဌနာနာမဖြစ်အောင်သူထိတဲ့ခါမှာပေါ့နော်စာနာသွားတာဘယ်သူရဲ့ပစ္စည်းပဲဖြစ်နေပါစေဘယ်သူရဲ့ဥစ္စာပဲဖြစ်နေပါစေကိုယ်နဲ့မဆိုင်တဲ့အတွက်ကိုယ်ကယူဖို့နေတာသူများယူမယ်ဆိုတာတော့မှလေတားမြင့်တယ်မလုပ်ပါနဲ့ကွာဒါမဖြစ်သင့်ဘူးပြောတဲ့ချိန်မှာတော့မှမပစ္စည်းမဟုတ်ဘဲနဲ့မခိုးရဘူးဘယ်တော့မှမအော်ဘူးဒါအာတော့ဒါတန်သမုဋ္ဌာနာရူပပဲအဲ့အိမ်မှာရှိတဲ့မိဘတွေသာသမီဆုံးမတဲ့အခါမှာအိမ်မှာရှိတဲ့သာသမီတွေမိဘကိုပြန်ပြီးတော့ပြောမလားဆွေးနွေးတဲ့အခါမှာပေါ့နော်လေးတန်ကိုပြန်ဖန်ကြည့်ငါတို့စေတနာနဲ့ပြောတယ်ဘာစေတနာလဲကောင်းတဲ့စေတနာမကောင်းတဲ့စေတနာလားဒေါသစေတနာအာဒေါသစေတနာမတူဘူးလေအာဒေါသဆိုတန်သမုဋ္ဌာနာရူပဆိုတဲ့အတိုင်းစကလုံးကနုညံ့သွားတယ်လောက်တာကန်တာလဲတတ်ရတယ်အဲ့ဆိုအာဒေနာနာသူဘယ်တော့မှမလုပ်ဘူးတဲ့ငါးပါးဒီလားပါပြီးတော့နံပါတ်3ကာမေတုဝိသစာနာနားလည်ပြရတယ်ဘာဖြစ်လို့လဲငါမိမသားဆိုရင်ငါယောက်ျားသားဆိုရင်ငါသားသားဆိုရင်ငါသမီးသားဆိုရင်နဲ့စာနာကြည့်ပေါ့ကိုမသမီးမွေးမှာကိုကစာနာမှာလားတ
သမီးမမွေးအောင်စာနာတော့ဘူးလားလူပြိုကြီးအပြိုကြီးဆိုတော့စာနာမှုမရှိရတော့ဘူးလားနားလည်ပေးရတယ်တဲ့နားလည်ဖို့ဆိုရင်လည်းဘာဖြစ်လို့လဲစိတ်ချမ်းသာစေချင်တာလေအာရောတာမေတ္တာပဲဒါနဲ့ပတ်သက်ပြီးတော့ဖောက်ပြန်နေတဲ့ပုံကိုယ်တွေရဲ့ဖောက်ပြန်နေတဲ့ပုံကိုယ်နဲ့တိုက်ရပတ်သက်တာကိုမဟုတ်သေးဘူးနည်းနည်းကြားကြည့်ဖောက်ပြန်တယ်ဆိုတဲ့စကားကြားကြည့်အောင်သာဘလို့နေလဲစမပြေစမချမ်းသာအဲ့ဒါအာရောတာဆိုတဲ့မေတ္တာလေကြားတာနဲ့တင်စိတ်ချမ်းသာတာသူကလူကောင်းဘသူကိုမှမပြင်းမှားတတ်ဘူးအမေကောင်းလိုက်တာကြားတာနဲ့တင်စိတ်ချမ်းသာတယ်ပြီးတော့လေးမူတာဝါဒမလိမ်ဘူးဘာဖြစ်လို့လဲအမှားလုံးမိမှာကိုစိုးတာရဲ့အမှားပြောတယ်ဆိုတာသိသွားရင်စိတ်မကောင်းဖြစ်မှာကိုစိုးတာရဲ့အဲ့ဒါမို့သူကယူသားတာဘာဖြစ်လို့ယူသားတာလဲမင်းစိတ်ဆင်းမှာဆိုလို့လေမင်းလိမ်ကြည့်ပါလားအလိမ်ခံကြည့်လူရဲ့သဘာဝကလေကိုကသာလိမ်ကျင်တာဗျကိုကအလိမ်မခံကျင်ဘူးသွားမလိမ်နဲ့လိမ်ရင်အလိမ်ခံမှာပေါ့ကံကိုစီပြန်လာတာလေဒါကြောင့်မို့အာဒေါတာရဲ့အစွမ်းကတိတ်အောစရာကောင်းတယ်ဗျအဓိကတော့စိတ်မစင်ရဲစေချင်တာဘဝကိုမှန်မှန်ကန်ဖြတ်တန်းစေချင်တာအဲ့ဒါမူသားလည်းမပြောဘူးဒါပဲလို့ဆိုမဟုတ်သေးဘူးသူကမေးတယ်တောင်းနေတဲ့လူချင်းချင်းတော့တမျိုးပေါ့တောင်းတဲ့လူဘယ်လောက်များမှာမို့လို့လေဒါပေမဲ့တောက်တာကိုသိတဲ့လူအများကြီးရှိတယ်လို့တောက်ပြီးပြန်လာတာကိုမြင်တဲ့လူအများကြီးပဲစိတ်ဆင်းရတယ်အိမ်မှာရှိတဲ့သားတယောက်အရက်တောက်တယ်ဆိုပါစို့အဖေကဘယ်လိုနေမလဲအမေကဘယ်လိုနေမလဲပန်ဝန်းကျင်ကိုဘာပြောမလဲရဲသမားရဲ့သားပြောခိုင်းလို့ပြောခိုင်းမယ်မင်းဖေကရဲသမားရပါရဲသမားကြီးပါကွာအမျိုးမျိုးပြောခိုင်းမယ်ကောင်းတာတခုမှမရှိဘူးအဲကြောင့်လူကောင်းဖြစ်ကြောင်းကိုပြရတယ်သူရလာမဲ့အပြည့်ကိုခဏထားအောင်လေရလာမဲ့အပြည့်ကနောက်မှကြုံရမှာဒါပေမဲ့မေတ္တာအားနေပြီးတော့ဒေါသအားကြီးတဲ့ပုဂ္ဂိုလ်တွေရလာမဲ့အပြည့်ကကောင်းတာတခုမှမရှိဘူးအဲကြောင့်အာဒေါသဆိုတဲ့မေတ္တာကိုထားဖို့အတွက်သီလကိုကျင့်တရားကိုဖြည့်ဆည်းရတယ်ကြည့်လိုက်လေကာယကဝစီကံပဲသီလကိုစောင့်တည်တဲ့ဆိုတာအာဒေါသဟိတ်ကိုဝေးမြူနေလို့သိပုံမရကြဘူးဗျ။တနည်းအားဖြင့်မေတ္တာကိုပြည့်အောင်ဖြည့်နေတဲ့ဆိုတာကိုသိပုံမရကြဘူး။သူတို့အသက်ရှင်ခြင်းလို့ကျမ်းမာခြင်းလို့ဆိုတဲ့အတွေးနဲ့ပဲသီလယူပုံရတယ်။သီလမယူလည်းပဲအသက်ရှင်အောင်နေလို့ရတယ်လေ။ကျမ်းမာနေလို့ရတယ်လေ။စားတင်တာစား၊သွားတင်တာသွား၊လုပ်တင်တာလုပ်ရင်ကျမ်းမာတာပဲ။ဒါပေမဲ့အလုံးစုံတဘဝပဲပေါ့။အာဒေါသစေတနာနဲ့သီလဝတ္တပြည့်စုံယူထားရင်သံဃာတလျှောက်ဒုက္ခမရောက်ဘူးအခုသင်နေတာဒီဘဝတော့ပြောတာမဟုတ်ဘူးဒီဘဝဗီဇာလည်းကုန်တော့မယ်စီလည်းခန့်တော့မယ်ဗျတိတ်မထူတော့ဘူးလေဦးဘာလို့ပြေးလို့ရလဲဒီဘဝဘာမှလုပ်ပြေးလို့မရဘူးအိုးလို့အိုးနေပြီနားတဲ့လို့နားနေပြီသေမလို့သေတော့မယ်ဘာလို့ပြေးလို့ရဘာမှလုပ်ပြေးလို့မရဘူးဒါပေမဲ့သံဃာအတွက်ပြင်ပေးလိုက်တာဒါကြောင့်ငါးပါးသီလဘာကြောင့်ယူတာလဲဆိုတော့မေတ္တာအာကြီးအောင်ကြည့်လိုက်တစ်ခုစီမေတ္တာမရှိရင်သီလဘလို့မှမမြဲဘူးဘာဖြစ်လို့သီလပြတ်တာလဲငါပြတ်တာပေါ့မှန်တာပေါ့တွေ့တာငါကြောင့်ပန်ဝန်းကျင်ဒုက္ခရောက်မှာမတွေ့မိဘူးလားဟိရိဩတ္တပေါ့နားလည်ဖို့လိုအပ်တယ်ငါလောက်တာပဲလေပန်ဝန်းကျင်ဘာထိခိုက်လို့လဲပန်ဝန်းကျင်ထိခိုက်နေတာကိုစိတ်လက်ကောက်ပါလားကောက်ကြည့်လေငါရဲတော့တယ်ကွာမင်းတို့စိတ်ချမ်းသာလားကဲစိတ်ကောက်လို့ပြီးမှာမဟုတ်ဘူးအဲ့ဒါကိုဘယ်သူသိလဲဘာကြည့်ပြောတာလဲလာမလုံးနဲ့လေကိုပြင်လိုက်ပေါ့ကိုကြတော့မပြင်မဲ့နဲ့ဘာကြည့်ပြောတာလဲဆိုရင်မေးစရာကိုမလိုဘူးမကောင်းတာမြင်တဲ့လူတိုင်းစိတ်ကောင်းမပေါ်ဘူးစမ်းကြည့်ခွေးသေးဖို့တွေ့တာအမလီဘာမလီတရားမှန်မထင်လို့လားအမေအာသူဘကမ္မထန်ရှုမှတ်ထင်လို့လားမေးကြည့်အောင်ကိုအဲ့ဒါကြောင့်သူများကောင်းကောင်းမကောင်းကောင်းကိုကကောင်းအောင်နေပြရတယ်ဒါကြောင့်မို့ငါကြောင့်သူများအာကိုသူမဖြစ်ပါစေနဲ့ဆိုတာမေတ္တာရှိတဲ့လူတွေပဲအတန်ကြားလို့ပဲဖြစ်ဖြစ်တဲ့ရုပ်ကိုတွေးလို့ပဲဖြစ်ဖြစ်ငါကြောင့်အာကိုသူမဖြစ်ပါစေနဲ့ငါကြောင့်ပြောတာနော်သူ့အာကိုသူဖြစ်တာကိုနဲ့ဘာမှမဆိုင်ဘူးရှိတယ်လေရွှေုံပြမြင်ပြအာကိုသူဖြစ်မယ်လို့ရှိအောင်ပါပဲရွှေုံပြအာကိုသူပေးတာမဟုတ်ဘူးလေသူ့အာကိုသူယူရအဲ့ဒါတော့ကိုနဲ့ဘာမှမဆိုင်ဘူးဒီ
Diga ko be pian la ta ma jin le shi lo pian ai ma shi lo pian ye na ba mo ma so yin ba chan shi de tin lo le ban chan shi de le ban chan de ma ma tia la man ni ma tin lo la pian na ni a ku to pian to pian lo ma bu pian ne wi ma ku to pian lo shi de lo pian ne ni ba ma ku to pian lo shi de ko ye kan yu jet bu ma mu di de da ma ba kwa le so do a na ma ta ti pe de lo shi do kaung bo po lue da po da le be ai ko ka kaung ni pe de so yin tu ma kaung da ko pyo ni pa se ko twa da ne tu kaung twa da le ha ma la ni bi ha ma pyo jan le ba pe pyo le set ta a ku to ju no ni de aချိန်ma ko ye ko jin tia ja khana le a ku to yat ta ko ka tu twa ju shi de le ai ja ko ye kaung jin ha a mya twet a ju mya jin ma be ai ja saka le sin chin pyo ya de a lou le sin chin bi lo ya deဘာလို့ view site မှာလဲဆိုတော့အတွေ့နဲ့လောက်ခဲ့တဲ့ပုံကိုယ်တွေဘယ်သူက view site မှာလဲဗျာလူတွေက view မဆိုင်တဲ့ချိန်မှာငါ့ကိုကြတော့မလေးမြင်တော့တဲ့ gap ပြည့်ငါ့ကိုဘယ်သူမှ view site လာမပြောနဲ့လေကံ view site ခဲ့ရတယ်အဲကြောင့်အာတော့တာ hate ဒီလူတွေကပြောင်းလဲပေးတာကိုချင်းတရားနဲ့ပထမဆုံးပြောင်းလဲပေးတယ်သိလားအဲ့ဒါသီလဘာကြောင့်ယူတယ်သိရောပေါ့ဒီလိုယူကြတယ်ဗျာဝိနေလို့ဗျာနင့်မေးကြည့်ရင်တခါကြီးသီလစောင့်တည်ဖို့လားမှန်ပါဗျာသီလစောင့်တည်ဖို့ပါလေကိုမေကိုဖြစ်နေတယ်အောင်ကြဘာကြောင့်သီလယူတာလဲဗုဒ္ဓက5ပါးသီလကိုစောင့်တည်ရမယ်ဟောလို့ပါဗုဒ္ဓဘာသာမှန်ရင်သီလမြဲမယ်ပြောလို့ပါဒါဆိုဗုဒ္ဓဘာသာမရှိတော့ဘူးဆိုရင်ကောသီလမစောင့်တော့ဘူးလားမေတ္တာမထားတော့ဘူးလားပြမမဖြစ်တော့ဘူးလားဘယ်လိုဖြစ်မှာမှားတာဒါပေမဲ့ဗုဒ္ဓပြောတဲ့စကားကြောင့်ကျင့်သုံးရင်တော့ပိုတိကျသွားတာပေါ့ဖះပွင့်လို့ဒီတရားကိုကျင့်ရတာမဟုတ်ဘူးဖះမပွင့်လို့ဒီတရားကျင့်ရတာပဲဒါကြောင့်30ဘုံမြမပြန်20ရှိနေတာလေဖះကြီးကလောကမှာပွင့်လာမှမြမပြန်20ပေါ်လာတာမဟုတ်ဘူးရှိပြီးသားအာရောဓခေါ်တဲ့မေတ္တာသုံးတယ်လို့လောကအများကြီးမှအများကြီးဒါပေမဲ့အသုံးချတဲ့နေရာမှာတိတိကျကျအသုံးချပြီးတော့နိဗ္ဗာန်ရောက်အောင်ကျင့်နည်းကိုတော့ဗုဒ္ဓကပဲပေးတာပေါ့အဲကြောင့်သီလကိုပြောင်းလဲတဲ့အခါမှာတစ်ဆင့်စီပြောင်းသွားတာအဲဆိုငါးပါးသီလဘာကြောင့်ယူလာလဲဆိုရင်အာရောဓခေါ်တဲ့ဟိတ်သို့မဟုတ်မေတ္တာကိုတိုက်ရိုက်အသုံးချတာပဲကိုကျမ်းမာခြင်းလို့ကိုချမ်းသာခြင်းလို့မတွေးနဲ့သူများကိုကျမ်းမာစေခြင်းတာကိုကျမ်းမာလို့တာနဲ့တူတူပဲဟုတ်ပြီနော်အဲဆိုရင်အာရောဓမှာပထမဆုံးလာတာကတော့ရှောင်းသီလငါးပါးသီလကိုရှောင်းမယ်ငါးပါးသီလဆောင်းတာမဟုတ်ဘူးနော်အဲငါးပါးသီလဆောင်းမှာဆိုဝေရမဏိလို့ပြောတာလေရှောင်းပါလို့ပြောတာလေငါးပါးသီလဆောင်းတာမှမဟုတ်တာပါဠိမှာပါပြီးသားလေပါဏာတိပါဏာဝေရမဏိသိက္ခာပဒံသမာဓိယမိရှောင်းကျင်ကြောင်းဖြစ်သောသိက္ခာပုဒ်ကိုစောင့်တည်ပါ၏ဟုတ်ပြီနော်ဒါတွေကလူကောင်းတွေပဲလုပ်တဲ့အလို့ဒါကြောင့်ကဘာမှလေစစ်ဆိုတာမရှိသင့်ဘူးစစ်ဆိုတာရှိနေသေးတယ်ပါဏာတိပါဏာရှိနေအောင်ပါပဲဒီတိုင်းပဲမတရားတာလုပ်နေသေးတဲ့၍အဒိဏဒါနရှိနေအောင်ပါပဲစစ်ကိုတက်ပြီးတော့မတရားယူပြီးမတရားဖြစ်စည်းနေသေးတဲ့၍ပါဏာတိပါဏာအဒိဏဒါနကာမေတုမိစ္ဆာစရာရှိနေအောင်ပါပဲမုဒ္ဒဝါဒတော့ပြောနေတယ်ဗျာအဲ့ဒါရဲစစ်တင်ဖို့ဆိုတော့ရဲတော့ပေါ်လဲရှင်းနေအောင်ပါပါပဲအဲကြောင့်ကိုဘယ်နိုင်ငံဘယ်ဒေသဘယ်ဌာနမှာဖြစ်ဖြစ်လူသားတွေရဲ့ကြားထဲမှာမေတ္တာပဲရှိသင့်ပါတယ်ဒေါသမရှိသင့်ပါဘူးငြိမ်းချမ်းပဲရှိသင့်ပါတယ်စစ်ပွဲတွေမရှိသင့်ပါဘူးเนาะအဲ့ဒါဆိုရင်အာရောဓရဲ့အစွမ်းအင်ကိုသိရောပေါ့ဒီလောက်ပဲဥစဉ်ပြောမယ်ဒါရှောင်းစရာနောက်ထပ်ဆောင်းစရာလာပြီအဲ့ဒါကြောင့်ထားလို့ပြောတာပေါ့အဲ့လိုထားတဲ့ခါမှာပေါ့နော်ဒါကရှောင်းတာရှောင်းလည်းမရဘူးဆောင်းအောင်မှာအဲ့တော့သီလမှာလေအလေးအကျင့်နေနဲ့ဆောင်းရတဲ့သီလရှိတယ်ဟုတ်ပြီနောက်ထပ်လာမယ်နံပါတ်2ပေါ့နော်ပါဆိုင်နာအပသနာကိုမင်္ဂလာတရားနဲ့တိုက်ရပြောလို့ဆိုရင်ဂါရဝလေ
Lisa. Yare, Lisa, or Majadi, she went shoot it. At the Gita Bogo, what you did a good up all. You're using Lisa or I say, near the same. Anana, Pasa and Nabe. Double, pay respect. Lisa and Quora. Call Lisa Canyon. Lisa Canyon, Lisa download. Ko say we don't know Lisa about the building, Yabu. That would she on Chile. Chalo. Chalo Chida, Gudulum Chimane. Timoka Mamho. Who Meji the Kanema Pitola Leme. Choka Chalo Loda Vabia. Agudo Tandre Gamam Chow. Ajao, down the Mutana Rubaso that time. The Aroda Pilla de Heko. A John Dia will be a Kama, Lenomia Ubia. Lua Lane Cantina. The only chief Janida Bobe, Malay Ginu de Tina, Matine, Chowda Lebe, Lauchida Bare, Chow Lebe, she called the Bare. No, Chow Lebe, go with the Bare. Basa Nasura, Chowda Nemisanpo, Lisa and Sign. That's when Lisa is with a Gama upon no, was it one? Komi Bango Lisa Mala, Mi Bane, you do Ogurigo, Lisa Mlobula, Gentia, Mida Genji, Aroda Genji. Satan, Nunya the Bogoma, Lisa at the Bogom, Lisa at the boat, Yamashu. Pino, to go down lebe, Lisa come as well, say to Momo. To a Lisa down with a Legion Ali. That's when it's a Gam lebe, Lily Sada Biore, a logo lebe, Lily Sada Load. From Maria, Jenny was in Jada the Kushida. A Jinga bono, a Kurum, but do it the love of Chelabi. Miboriga thought me blue dinner the bono. Think big ever. We can try says Wally. A mea bida muigo to Amjivane. Muisura a mea bida. Kudo at this one, Yama baby. Miboriga thought me bida come up no. Kudo muigo big ever. Wasn't no amazing color bono. Little Mibane jigger mobu, Sarah on a jigger. Thank you, Jesus Diname. The Galoda, I will say I'm Duke Bustoye. I will see a sigo, Pome, to the young Mashika Bustoye, Diluya Pilama Pow. I have Duro Brahman Mebo. Nibada with the Yana Bono. Pure Kama, Ingila Radwi. Tida Diri, O Ticha Naradwiga. Da, Pioma Bono, Ducanedula. Didn't Niji Ducanedu. Malabu, Gracious, Channel the Tida Pitoma Bo. Being bit the do she are. Did I know Basana Karawana but the be? In answer to the physical be the Kama so ye. How you be, did I may, then the penny, Kalishide. Down a point be now. That was no mere point being a molly, do be that she did. Do be the Kama, then one. Slowly. Carnival, call me lolly, let do the little village. A while more. Die, ye, Yabi. To pay Peter Tarbon, Jean, to die at Dumu, Magic Luyari, and the Motana Ruba. Omana and draw Shalabi. Peter, Luigi Wadakama, was the one, the Sarah Ship was in Lochibi. Nelly, you do have your mabono, counting no be what is she. Luigi Shimajaro, was the one. Very by the counting no be one. Tavi May. English a gargo, Tamedes saying, English only telabi so ye, go pure respect with the Nekama, or the number two. Wasn't the Johnny on the Dekama, no? Isha Jonadia, Neneli, should the dead, Lisa dead. I'm a Jonadia, going on Winala. Sama Bagore. And I chowed a muya made him, but don't have him known it. Being the Wave. Chowdane, Lisa, to Mamadura. The Loda Eluciari yet. Pure Jana, Arjabi, Gentle de very Miala Mesono. Tasso the Miso and the best holy PB, Miso Paso. Being the Ochodu, so the same Yavama. Luz Suraga, Lugum Lisa and Budu Lisa Male. Chowdan and Lisa, Dumamdura, Chile. Adoda Lisa Ali. Doda Chowdali. Tumam Duvene. Tadimudu, Tadimudu. Then the Mutana Ruba, we have you move along, action reaction on where
ဒါကြောင့်ဦးဇင်းတို့ကလေးစားဖို့လိုအပ်တယ်ဒါပေမဲ့တော်တော်လေးနေပါလာပြီမိဘတွေဘာလုပ်နေကြတာလဲသာသမီပညာတတ်ပါစေဆိုတဲ့ဆန္ဒနဲ့ကြောင်းကောင်းမှသွားထားပါပြီတဲ့စားတော့တက်လာတယ်ရင်ချင်းမှုပါမလာဘူးသူရဲ့ဆရာလောက်ပဲသူကလေးစားမှထင်တာအဲဆရာတော်မှလေတာကြီးမလေးစားဘူးနော်တာကြီးမလေးစားဘူးဆရာကိုပခုံးတိုက်သွားမယ်လူတွေကြီးပဲဒါထေရဝါဒနိုင်ငံမှာနော်ထေရဝါဒနိုင်ငံမှာအဲ့ဆိုဦးဇင်းတို့သင်ကြားမှုတွေဘယ်ရောက်သွားတာလဲကျင့်သုံးမှုတွေဘယ်ရောက်သွားတာလဲစဉ်းစားလို့မရဘူးအဲ့ဆိုဒီပြည့်နဲ့အာတော်သာခေါ်တဲ့မေတ္တာတွေကပါမှမသိပါလာတယ်ခံမှမသိခံလာတယ်မေတ္တာခံချလာတဲ့အခါမှာတယောက်နဲ့တယောက်လေးစားမှုမရှိတော့ဘူးခက်ပြီဒါကြောင့်ဘုရားကအပါစာယနာတဲ့လေးစားဖို့လည်းလိုတယ်ဘာဖြစ်လို့လဲအဲ့လိုလေးစားပေးလိုက်တာနဲ့တည်းကိုယ်လေးစိတ်ချမ်းသာတယ်သူလည်းစိတ်ချမ်းသာတယ်နည်းနည်းလေးစားခံကြည့်ပါလားစိတ်ဓာတ်ဘယ်လိုနေလဲလို့မေတ္တာရဲ့သင်္ကေတဘယ်တော့မှမပြီးပါနဲ့စိတ်ချမ်းသာစေတယ်လူတယောက်စိတ်ချမ်းသာမှုပေးနိုင်ဘယ်လောက်ကောင်းလဲဗျာပစ္စည်းမပေးနိုင်ဘူးဆိုတော့မှဗျာစိတ်ချမ်းသာမှုပေးနိုင်ကြိုးစားပေါ့မလွယ်ဘူးကိုတော့တော်တော်များများမတွေ့တော့ဘူးဘုန်းကြီးကိုလည်းဘုန်းကြီးကဘာမို့လို့လဲမသွားမလုံးနဲ့သူ့ပြည့်ကိုသူခံသွားလိုက်မယ်သူ့ပြည့်နောက်ကိုကိုလိုက်မသွားမိစေနဲ့တချို့ကသူ့ရဲ့မျက်စိထဲမှာပေါ့နော်အမြင်မတော်လို့အမြင်မတော်မကြည့်နေဗျာအပြည့်ကိုသွားကြည့်ခြင်းဟာအပြည့်မဟုတ်ဘူးကိုယ့်ရဲ့အပြည့်လမ်းမှားနေပါလို့ပြောတာတော့မအဲ့လမ်းမှာသွားလျှောက်တာလမ်းအပြည့်တင်မလားဗျာလမ်းအပြည့်မတင်နဲ့ကိုယ့်ရဲ့အသုံးမချဖို့အပြည့်တင်ရတယ်အခုကဘာဖြစ်နေမှန်းဒီညာဖြစ်မှန်းဒီတိုင်းမှာတယောက်မပြောရင်ဘာပြောကဲပြောခွင့်ပေးပါပြီတဲ့ဘယ်သူပြင်ပေးမှာမို့လို့လဲအဲ့တော့တချို့ခြေနေတွေဆိုရင်ကိုပြောလို့သူပြင်တဲ့ခြေနေမျိုးမှပြောရတာအဲ့ဒါမှတော့စတတာနားထောင်တဲ့ပုဂ္ဂိုလ်ကအကျိုးရှိမှာပေါ့ကိုကပြောတယ်သူနားမထောင်နဲ့လူတွေအလကားပါကိုကပြောတယ်လကားပဲနေရာလက်ကြည့်လေခြေနေလက်ကြည့်ပေါ့ဒါကြောင့်မို့လေးစားခြင်းဟာလည်းပဲအာတော်သာမေတ္တာကိုကိုးစားပြုပါလေအဲ့လေးစားတတ်တော့ပါလေးစားခံထိုက်တဲ့ပုဂ္ဂိုလ်တယောက်ဖြစ်ခြင်းနဲ့ဆိုရင်ပထမဆုံးလေးစားတတ်အောင်ကျင့်ရတယ်ဒါကြောင့်အကတခိနေယအကတခိနေယမြတ်သောအလှကိုခံထိုက်သူတဲ့ဒါသံဃာကုံမှာပါတယ်မြတ်သောအလှကိုခံထိုက်သူဖြစ်ဖို့အတွက်သုပ္ပိပန္နာဥစုပ္ပိပန္နာညာပ္ပိပန္နာသာမစီပ္ပိပန္နာဥစုပ္ပိပန္နာဖြောင်းဖြောင်းကျင့်ရတယ်သာမဒီသုပ္ပိပန္နာကောင်းကောင်းကျင့်ရတယ်အကြောင်းကောင်းမှအကျိုးကောင်းတာလေလေးစားခံထိုက်တဲ့ပုဂ္ဂိုလ်တယောက်ဆိုတာလေးစားတတ်တဲ့ဆက်ရှိမှအာနာရှိလို့လေးစားတာကိုလေးစားတယ်လို့မထင်နဲ့ဥစ္စာရှိလို့လေးစားတာလည်းလေးစားတယ်လို့မထင်နဲ့စာသင်ပေးလို့လေးစားတာလည်းလေးစားတယ်လို့မထင်နဲ့လူတယောက်ရဲ့လေးစားမှုဆိုတာကဥစ္စာပညာအာနာကလွဲရင်ဘသူကိုပဲဖြစ်ဖြစ်လေးစားတမ်းမှလေးစားတယ်ခေါ်တာအဲ့ဒါမှအာရောသာဖြစ်မှာပေါ့အဲ့ဒါမှမေတ္တာဖြစ်မှာပေါ့မေတ္တာမယုံဘူးလားစမ်းကြည့်လိုက်928ကိုစဉ်းကြည့်ကြည့်လိုက်928မှာလေသိတဲ့ခွတ်ထုတ်တာမရှိဘူးသဗ္ဗေတတ္တသဗ္ဗေပါဏာသဗ္ဗေဘုဒ္ဓသဗ္ဗေပုဂ္ဂလပြီးတော့သဗ္ဗေအတ္တဘာဝပရိယာပဏ္ဏဒါအနောရိတာခေါ်တယ်သဗ္ဗေတတ္တတရားအလုံးအမေကိုပဲမေတ္တာထားမှာလားဘာဝင်မေတ္တာထားမှာလားမဟုတ်ဘူးကြည့်တရားအလုံးပါဏအသက်ရှူတဲ့ပုဂ္ဂိုလ်အလုံးဘာဖြစ်လို့လဲတရားနဲ့အသက်မရှူလေပြမအသက်မရှူဘူးဒါပေမဲ့သဗ္ဗေတတ္တတရားအလုံးကသူပါလေသဗ္ဗေဘုရားထင်ရှားရှိတယ်မြင်ရကြားရတယ်ရှိတယ်မမြင်ရမကြားတာရှိတယ်သဗ္ဗေပုဂ္ဂလာအစာစားသူအလုံးအတ္တဘာဝပြိပနာခန္ဓာကိုအရဘောရှိသူအလုံးသဗ္ဗေဆိုပါပိသရှိမှာall of them အကုန်လုံးပြောတာတဲမချင်ဘူးအဲ့တော့အာရောသာခေါ်တဲ့မေတ္တာစွမ်းတာ
ကွက်ပြီးမမြင်နဲ့ကွက်ပြီးမြင်ကွက်ပြီးလေးစားရင်အကျိုးကကွက်ပြီးပေးလိမ့်မယ်ဦးဇင်းကအကုန်လိုချင်တယ်လေကျေပြောတဲ့အကျိုးကိုလိုချင်တယ်လေဒါပေမဲ့ကျင်းတော့တဲ့အကြောင်းလုပ်ပြီးတော့ကျေပြောတဲ့အကျိုးကိုရင်ပြဖို့ဆိုမမျှော်လင့်နဲ့လုံးမရတာအတွေးကိုပြောင်းပါအမြင်ကိုပြောင်းပေးပါဒါကြောင့်မို့သီလယူတဲ့ခါမှာလည်းပဲသီလဆောက်တည်တဲ့ခါမှာလည်းပဲအမြင်တွေပြောင်းအတ္တကိုအတွက်ကျင့်တာမဟုတ်ဘူးပရအမြတ်တွေကျင့်တယ်ဒါမှဦးဇင်းတို့ကပါရမီထိုက်မှာလေသီလပါရမီဖြစ်မှာပေါ့ဟုတ်ပြီသီလတော့ယူထားပါရဲ့ပြုခုမှာပေါ့နော်ရိုင်းဆိုင်အော်ဟင်းနေတဲ့ပုံရှိတယ်ပြီးတော့အပြစ်ပြောတဲ့ပုံရှိတယ်မလိမစားနဲ့လေမင်းတို့သီလမြဲလို့လားငါတို့သီလမြဲတာလေဒါလေးစားတဲ့စကားလားဒါကြောင့်မို့ရှောင်တော့ရှောင်ပါရဲ့မဆောင်တတ်ဘူးဆောင်တော့မထားတတ်တာအဲ့ဒါထားသီလကိုပြောတာဦးဇင်းတို့ကတော်ခက်တယ်လူတွေမှာတဲ့ရင်ပေါင်းတော့ငါးပါးသီလမပြည့်တဲ့ကောင်တွေကအများဘယ်သူမှစော်ကားဖို့အတွက်သီလကျင့်ခဏမဟုတ်ဘူးမေတ္တာထားခဏမဟုတ်ဘူးစော်ကားတတ်တဲ့စိတ်တွေပျောက်သွားအောင်ဆိုပြီးတော့အာဒေါသနဲ့အစာထုတ်ပေးတာဒါပေမဲ့မရဘူးနော်တရားထိုင်နေကြလို့လည်းတရားမထိုင်တဲ့ပုဂ္ဂိုလ်အပြစ်ပြောတတ်တယ်တရားနာနေကြပုဂ္ဂိုလ်လည်းတရားမနာတဲ့ပုဂ္ဂိုလ်အပြစ်ပြောတတ်တယ်ဒီမကြီးလေးစားမယ်လို့ပြောပြီးသားအဲ့ဆိုရင်သူရဲ့အပြောဆိုအလုံးကိုကြည့်လိုက်တာနဲ့ဒီပြင်နဲ့ဒေါသလားအာဒေါသလားသိသွားတယ်အဲ့မှာကိုမတုတ်ပြန်မိစေနဲ့သူမှားလို့သူခံတာပြဿနာမဟုတ်ဘူးသူမှားတာကိုသွားမှားရင်ကိုကပုံမှားတယ်အဲ့ဒါသိအောင်ကြိုးစားပါနော်အဲ့ကြောင့်အပါသနာလေးစားပါငါတရားမှာပါပြီးသားပါပြီးတော့ကြံသေးတယ်ဝေယဝိစာမပြီးသေးဘူးဝေယဝိစာလေးစားတောင်းလည်းမရဘူးတဲ့ကျွန်တော်တို့လေးစားပါတယ်ဗျာဒီတက်ရနေဆဲခံရမှာပေါ့ဟုတ်တယ်လေငါးပါးသီလယူထားတယ်ဆိုပြီးတော့ထိုင်နေကြည့်ဆဲခံရမှာမရဘူးငါတို့သီလရှိတယ်ဆိုဒီလိုဟိုလိုတိုက်တော့ဒီလိုတိုက်တော့လည်းဆဲခံရမှာမရဘူးဗုဒ္ဓကလေခန္ဓာကိုယ်တစ်ခုကိုစိတ်နဲ့တစ်ခါတည်းထိမ့်ပြီးထားတာအဲကြောင့်သူလည်းပဲသီလ3 in 1အာဒေါသခေါ်တဲ့မေတ္တာအသုံးချတဲ့အခါမှာရှောင်စားရှိတာရှောင်လိုက်ပါဆောင်စားရှိတာဆောင်လိုက်ပါလေးလေးစားစားနေတတ်ရမယ်လုပ်တဲ့ခါမှာလည်းပဲလေးလေးစားစားလုပ်တတ်ရမယ်ဝေယဝိဆဆိုတာသိတတ်တဲ့မယ်အဲလူတွေတွေးထဲမှာပေါ့နော်ဝေယဝိဆလို့ပြောပြီးဆိုရင်ဖုံးကြောင်သွားပြီးတော့ဒီမစီလှဲမှာဝေယဝိဆထင်တာပကံစစ်မှာဝေယဝိဆထင်တာမဟုတ်ဘူးသူများရဲ့လိုအပ်ချက်ကိုကုညီလောက်ကင်ပေးတာလည်းပဲဝေယဝိဆပဲဘာဖြစ်လို့လုပ်ပေးတာလဲမေတ္တာရှိလို့ပေါ့မေတ္တာမရှိဘဲလုပ်ပေးပါမယ်အဲမေတ္တာပဲဒါအာဒေါသအဲ့ဆိုရင်ဗျာဦးဇင်းတို့အလှူသွားရဲဆိုရင်ကိုနဲ့မဆန်သူလို့နေမလားတော့မဟုတ်သူဖိတ်ဖိတ်မဖိတ်ဖိတ်သူခေါ်ခေါ်မခေါ်ခေါ်ကိုဝင်လုံးမလားမေးကြည့်ပေါ့မိသားအားနေတဲ့ပုံကိုယ်တွေကလေမဆန်သူလို့နေတတ်တယ်ဒါပေမဲ့လောကတော့ချော်တယ်လုပ်ပြရမလားဟိုလေလေးတန်သိတယ်လေမိသားမပါတဲ့ပုံကိုယ်ရဲ့လေးတန်သမတန်သမဌာနရူပကလေနည်းကျန်းတယ်အကူညီပြရမယ်အရာပါတယ်ဟာလားအေးထွက်သွားတာမိသားမရှိဘူးအာရောဒကြအဲ့လိုမဟုတ်ဘူးမေတ္တာကြတော့မဟုတ်တကယ်ကိုထက်ထက်ဝင်စိတ်ဝင်သွားတာဂွန်ထဲကိုစီစိတ်ဝင်သွားသလိုတဲ့။ဟောကုညီသွားပြီလေ။ကျမဘာကူရမလဲ။ရပါတယ်။ကျမအားနေတယ်။ကျမမလုပ်စမ်းချရပါတယ်။ကုညီပေးမယ်။ဘယ်စနဲ့ပြောမလဲလက်တော့ကန်ပြီးတော့လောလိုက်ပေါ့။ဘယ်ညင်းတော့မလဲ။အခုပကံကိုစိတ်မယ်။ရပါတယ်ဆိုဟာလားအေးရိုက်ပေါက်တယ်ကြည့်ပဲ။အဲကြောင့်မနေ့ကဥစဉ်တော့သင်္ကန်းထဲမှာတီလာယူပြီးသွားပါတီလာယူသွားဒီတိုင်းမထိုင်ပါနဲ့တီလာရှိတယ်ဆိုတာကိုဟောပြပေးပါကိုချင်းကြီးကောင်းတော့ကိုကထုတ်ပြရမှာလေပမာတွေကလေဒါ team ဟိုကလို့တောင်းတယ်စူပေါင်းပြီးလောက်ကန်ခြင်းကိုနဲ့စိတ်ချက်ချင်းမတူရင်သိမခံတော့ဘူးခွင့်မလို့တော့ဘူးခွဲမယ်ဆိုတာမျိုးဒါကြောင့်ဗမာတွေကအဖွဲ့အစည်းများတယ်လူ၄ယောက်ရှိရင်ဖွဲ့၅ဖွဲ့တစ်ဖွဲ့ကိုသူကခိုးရကျုပ်ဖွက်ထားတယ်ဟို၄ယောက်နဲ့မတက်ရင်ကိုဗမာနိုင်ငံကဖွဲ့စည်းမြဲတာဗမာနိုင်ငံပဲရှိတယ်လက်နက်ကဖွဲ့လဲပေါ်လုံးလို့ခက်တယ်ဟိုလိုအမိတ်တယ်မျိုးဒီလိုအမိတ်တယ်မျိုးဘသူမိလာနာခံမသိဘူးတကယ်ကိုမေတ္တာအားနည်းလာတဲ့ပုဂ္ဂိုလ်တွေကတဲ့အတ္တကြည့်တော့လေ
quay cha là này biết là anh em bố của ada nebi pramya này rồi pu bong đặt lại đấy quay sao rồi pu bong lâu đãပြောတာtrong đó vào đúng không đi trong mà project bị đấy mình được trong đó ngay rồi tụi đồ lo mẹ mang lùi trên lùi đã lâu khe đã thì quay sao cho nó một cú đồ gì à tôi một cú đồ mà phải tụi nhá lùi đồ bị rồi đi qua lông này bù rồi này đấy này mấy cái đi đây mình bù oti đi gì này mình ta đi khỏi đấy mà ra đấy mấy mà ra đấy mà ra đấy chơi đó nhá phía mà nó rồi tại đông bà đấy lùi đồ bị rồi bây giờ mà vô công sản là vô đồ ham này cho cô được đồ làm không cô được vô được đồ làm bao nhiêu rồi vô công sản là vô đồ gì đấy bao nhiêu việc nó nhớ là vô bây giờ cô sẽ bỏ mình được vô xem nha đi lúc cô lâu rồi chú à bao nhiêu mà mua rồi mà bún này làm cô tao đi nào rồi cha mua mà nó tự mình đi đấy nãy bây giờ tao đi nào đấy tao đi nào nãy bây giờ sa quen bị rồi này đấy mà đuôi mà phía bên mình gì được खुशी đấy ấy đi bên mình bay nào cả bây giờ đi nãy tụi mình bên mình á suy bên mình nãy đã chạy ngang xong xí đấy luôn mà đuôi này nó mà đi cả nãy ta mới ha thà thì mà hiện tại đuôi đấy blue blue mà đi nãy ta đi mà nãy tụi mình ngaya gì nãy tụi mình đi ở đây nãy ta ngaya bây giờ tụi cô đem mình này thì mình chỉ chinh hoàng quê sang cú đồ lúc cái đấy tụi lúc ăn ăn đông ngủ lúc bây giờ đấy thằng xí này đã thằng xí đấy thằng ăn lúc tụi mà đi và tụi yêu cha mua bu tụi lúc em đuôi nào tụi đi nãy ta lúc yêu tụi lúc trâu khép bà đấyအဲ့nàyဒီbây giờ vào đó điဒီနေ့သမီးတာဘုံကန်ကြီးမားတာတွေ့တော့လေဗိမာန်ရလဲရွှေဗိမာန်ကြီးအဲ့ဒါနဲ့ထူးခြားတာပေါ့ဗျာဒီတော့ထူးခြားတဲ့အကျိုးရထားတာကြီးမားတဲ့ကုသိုလ်လို့ဖြစ်မှာပေါ့တဲ့အဲ့လိုထင်တာအဲ့ဒါမေးကြည့်တာပေါ့ဗျာဘာအကျိုးများလောက်ခဲ့ပါလဲဆိုပြောမှကိုရှက်တယ်တဲ့ဒီလောက်ကြီးမားတဲ့အကျိုးရထားတာတော့မှလေပြောမှရှက်တယ်ဘာဖြစ်လို့လဲဆိုတော့သူကအိမ်ဖို့ဒီလောက်ကြီးမှလည်းကြိုးရတယ်ဆိုတာဖြစ်နိုင်ပါမလားတတိကိုပြန်ကြည့်ရတယ်ခန္ဓာမကြည့်ရဘူးအတိတ်ကပေးတဲ့အကျိုးမကြည့်ရဘူးအခုလုံနေတဲ့အကြောင်းကြည့်ရတယ်သူရဲ့ဘဝအကြောင်းကိုပြန်မေးတဲ့အခါမှာသူကအိမ်ဖို့ဘဝအကြောင်းကိုသူပြန်ပြောပြတယ်တတိအိမ်တဲ့အိမ်မှာသူကအိမ်ဖို့လုပ်ရတယ်အဲ့တတိအိမ်မှာလည်းပဲတတိရဲ့တတိကရောရဲ့ပြီးတော့တတိသမီးရဲ့ပေါ့နော်ရှိကြတယ်အဲ့ဒါနဲ့တတိရနေတော့တရက်မှာတန်ခါ၅ပါးကိုဆုံးကပ်ဖို့ဆိုတော့သူကအမခံခဲ့တယ်အမခံခဲ့တော့လေယောက်ျားဆိုတာတိတတိုင်းပဲပြန်ဘလောက်ပဲသူတန်ခါပင့်ခဲ့မခဲ့ကိုယ်တိုင်ချက်တာဝဒနာပါတဲ့ယောက်ျားတော်တော်နေတယ်မရှိမို့ရှိတယ်တားနေတယ်သူကသူများအားကိုနဲ့မိန်းမရှိတယ်သမီးရှိတယ်ကုသိုလ်တိုက်ရိုက်တော့ပေးခြင်းတာအဲ့ဒါအိမ်ပြန်လာရောမိန်းမနဲ့သမီးကိုပြောတာပေါ့မိန်းမနဲ့သမီးငါတို့ကူပါအောင်ငါတန်ခါ၅ပါးစွန့်ပင့်လာတယ်သူတို့ကတရားတရားရှိတဲ့ပုဂ္ဂိုလ်မဟုတ်ဘူးတရားတရားရှိတဲ့လူနဲ့တရားတရားမရှိလို့ဘာလို့တော့ပေါင်းတာလဲပေါ့တတ္တလူလို့ပေါင်းတာမဟုတ်တဏှာလူလို့ပေါင်းတာဒါကြောင့်မို့ရှင်ဖြစ်ကြတာပေါ့ဒါကြောင့်မို့ divorce လုပ်ကြတာပေါ့ဘာမှမဆန်းဘူးလေတဏှာတွေ့ရင်တော့ပေါင်းလို့ရတာပဲအဲ့ဒါကိုဒီမိမ့်မှာဗာပြောလဲဆိုတော့ရှင်မင်းခဲ့တာလေရှင်းရင်တို့ကြည့်ပေါ့ကျွန်မလည်းဘာမှမဆန်းဘူးအိမ်ပေါ်မှာရှိတဲ့စီးစိမ်ကြတော့တူတူခံစားခြင်းပြီးကုသိုလ်ရောက်တူတူမြူခြင်းဘူးတော်တော်ခက်တဲ့မိမ့်မှာအဲ့ဒါ
မိမတယောက်တည်းမဟုတ်ဘူးသမီးပါပါလာတာဒေါသမကျင်တတ်တာဘယ်ကဟာခေါ်လာတာတော့ဘာမှမသိအဲ့ဆိုရင်မလေးစားနိုင်ဘူးမလုပ်ပေးနိုင်ဘူးဘာပါစီကနေမဆိုင်ဘူးမလုပ်ပေးနိုင်ဘူးမချက်ပေးနိုင်ဘူးအဲ့ဒါနဲ့ပင့်လာပြီဆိုမထူပါဘူးအိမ်ပေါ်စီသွားအိမ်ပေါ်ကမြင်တဲ့ချက်နေရပဲလေချက်တာတော့ချက်မှာပဲဒါပေမဲ့တာမန်ချက်တာနဲ့မတူတော့ဘူးဘုန်းကြီး၅ပါးဆိုတော့လေသမီးရဲ့နည်းနည်းကူညီပါအောင်ရတယ်အားလို့ချင်းတော့ဘုန်းကြီး၅ပါးမနေ့ကဆုံးတာကြွမှာအဲ့ဒါလေးကိုချက်ပေးပါရောပတ်စံနေသူ့ရဲ့ဘဝမှာကိုယ်ပိုင်အနေနဲ့ကုသိုလ်လုပ်ဖို့ဆိုတာမဖြစ်နိုင်ဘူးလေသူများကုသိုလ်ပဲသူကပံ့ပိုးပေးရတာအဲ့လိုပံ့ပိုးပေးတဲ့အခါမှာအိမ်ပေါ်ဆိုတဲ့သဘာဝကအိမ်မှာရှိတဲ့အရာကိုချဲလဲပြီးတော့ကတ်ခွင်းဆိုတာသူ့မှာမရှိဘူးခိုင်းတာပဲသူလို့အခုကျတော့မဟုတ်ဘူးသူပုံရလိုက်တာအကုန်လုံးသမီးတဘောချိုက်တာကိုချဲအဲ့ဒါနဲ့လေသူရဲ့စိတ်ထဲမှာကြွလာမဲ့တန်ခါ၅ပါးပေါ်မှာထားတဲ့စိတ်ဓာတ်မေတ္တာမိခင်စိတ်ပထမဆုံးကသူပေါ်တာမိခင်အမေဆိုတဲ့ပုဂ္ဂိုလ်တယောက်ကသားသမီးဘာကြိုက်တတ်လဲအိမ်မှာသားရှိမယ်သမီးရှိမယ်နှစ်ယောက်ပဲထားအောင်သားကမွေးကားကြိုက်တယ်ဒါပေမဲ့သမီးကမကြိုက်ဘူးအဲ့ဒါသားတွေ့တစ်မျိုးလုပ်ပြီးမှသမီးတွေ့တစ်မျိုးလုပ်ပြီးမှပဲပြီးရင်ယောက်ျားတစ်မျိုးလာအောင်မှာအဲ့ဒါမိခင်ပဲတကယ်မေတ္တာလားမတာလားတော့မသိဘူးပေါ့နော်သူတို့ပဲသိမှာပေါ့ဒါတော့ကိုမသိဘူးဒါပေမဲ့သိကြတယ်သူစားဖို့ကတစ်မျိုးသူယောက်ျားစားဖို့ကတစ်မျိုးသားစားဖို့တစ်မျိုးသမီးစားဖို့တစ်မျိုးအဲ့ဒါအနည်းဆုံးသူ၄မျိုးချေရမယ်မမုန်းနိုင်မပန်းနိုင်ဒီတိုင်းပဲတဲ့သူဈေးသွားတဲ့ခါမှာစဉ်းစားတာရန်၅ပါးကြွမယ်ဆိုတော့အိုးငါသားလေးတွေကြွမှာသူတို့ဘာကြီးကြိုက်လဲမသိဘူးအော်ကြိုက်မဲ့ထင်တဲ့ဟာလေးကိုဖွဲ့ရသူစဉ်းစားတော့တာအတော့တာအပြစ်ကင်းနေတယ်မိသားရေးစစ်ဆင်းနေတာဝယ်တာသူ့ပေးတာလေသူခွင့်ပေးတာလေတကလို့သာအိမ်ပေါ်တယောက်နေနေတာချက်ရမယ်ဆိုရင်ဟိုကခိုင်းတာပဲသူကလောရမှာဘာဝယ်ခဲ့ဆိုရင်သူအဲ့ဒါပဲဝယ်ခဲ့ရမှာချုပ်ဝယ်လာလို့မရဆက်ခံရမှာအခုကြလို့မဟုတ်တော့အဲ့ကြောင့်သူကပထမဆုံးမိခင်စိတ်မွေးလိုက်တယ်တဲ့ချက်တဲ့ခါမှာအရင်ကပိုက်ဆံရလို့ချက်တာတဲ့အခုကြတော့မဟုတ်ဘူးလေးစားလို့ချက်တာပန်ကောင်ငါအနေနဲ့ဆိုရင်လှူခွင့်မရှိဘူးတဲ့သူကပေးတဲ့ခွင့်ရုံကအပြတ်ယူတယ်တဲ့ဝယ်ဝစားအပြစ်ပါတယ်ပါစာနာဝယ်ဝစားဘာပါတလားခဏထားလိုက်အဲ့ငါးပါးတလားရှောင်းတာလေဘာမှလုံးဆက်မလို့အိတ်နေလို့ရတယ်ပါဏာတိပါဒကင်းတယ်အတ္တနာကင်းတယ်ကာမိတုစကင်းတယ်မုဒ္ဒဘာဒကင်းတယ်သူရမိတာကင်းတယ်ဗာအိတ်နေတာ哦အတန်းတော့ထွက်မှာပေါ့ဟောက်တန်တော့ထွက်မှာပေါ့နော်ဒါပဲဒီတဲ့ပုံမဖြစ်ဘူးဒါပေမဲ့အိတ်တဲ့ပုံကိုလေးစားပြောလို့ရမှာလားအိတ်တဲ့ပုံကိုအလုတ်ကူလုပ်တယ်ပြောလို့ရမှာလားမရဘူးဒါအပယ်လို့စေတယ်ဒီနေ့ကအနိဗ္ဗာန်ရစေတယ်အပယ်လို့နဲ့နိဗ္ဗာန်ရောက်မလို့မထင်နဲ့ကိုအပယ်လို့နေရပဲလူပဲလေအပယ်ပြန်ကြမှာကြောက်နေတာလေနိဗ္ဗာန်မရဘူးမဆိုင်ဘူးမရဘူးအဲကြောင့်အာဒေါသမေတ္တာကိုအသုံးချတဲ့အခါမှာသူရဲ့တတိလိုက်ပေါ့နော်ရှောင်တန်းဟာကိုကနေပြီးတော့ရှောင်ထားရင်အပဲကတော့ထွက်သွားမယ်ဆောင်တဲ့ဟာဆောင်ရင်နိဗ္ဗာန်ရမယ်ဘာကြောင့်ရတယ်ဆိုတာဒီနေ့တော့မပြီးဘူးဗျဒီနေ့ဦးဆုံးကစီဝေးရှိတယ်စီဝေးတစ်ခုရှိတယ်အဲစီဝေးရှိတယ်ဆိုတော့တင်နဲ့မကြည့်နေတာအချင်းကကတ်လာပြီဒီမှာပြောလို့ပြီးတယ်မြင်ပြောမှတင်မှာအဲ့ဒါနဲ့မိခင်စင်းတဲ့ပေါ့လေလေးစားသေးကြချက်တယ်ကျန်းတန်ကကြွလာပြီသူကရှောက်တယ်ရှင်ဗျာဒီပြောကဒီအိမ်ပေါ်ပါမိခင်စိတ်ဖောက်လိုက်တယ်အဖြစ်လို့လေမိခင်စိတ်ဖောက်တဲ့ဆိုတာကကိုကျွေးတာကိုစားရင်အမေကကျင်တတ်တာမှန်တယ်သူစားကျင်တာကိုချက်ကျွေးတာလေမင်းရကွာမွေးကားချက်တော့ကချက်ထားတာအမေမုန်းကမစားတော့ဘူးမင်းဘာလုပ်တာနေကြတာငါချက်ကျွေးတာဖြစ်လာတာမိခင်ကအုံမိုးတော့မသိဘူးကိုသိမှာပေါ့ဘာဖြစ်လို့သူကျွေးတာမစားစေချင်တာလေအမေကသူချက်တာလွတ်ထားတာမင်းစားမစားရင်ငါစိတ်ဆိုးမှာဒါကြောင့်မို့မိခင်စိတ်မွေးလို့မရဘူးတဲ့ကျွေးတဲ့ချိန်မှာကြုံစိတ်မွေးတယ်တဲ့သူရဲ့စိတ်ကနှစ်မျိုးမွေးတယ်အဲ့တတိထားဖို့ကြုံစိတ်မွေးမှာအပသနာလေးစားမှာပေါ့ဆန်းမစားငါလည်းမဆန်ဘူးငါလို့ကလုပ်ပေးရမှာအဲ့ကြောင့်ကြောင်ပဲရှင်မြတ်တရုတ်ဒီအိမ်ဖော်ပါ
ရှင်မြတ်တို့ကြိုက်တာကိုခိုင်းတစ်ချက်မှအာမနာပါနဲ့ဝေဝစအကုန်လုပ်ပေးဖို့အမေစိတ်နဲ့ချက်တဲ့ဝင်လည်းပဲဝေစပါပြီးသားလေးစားမှုတော့ပြောစရာမလိုတော့ဘူးဟောဆုံးကတဲ့အခါမှာကျွန်စိတ်ပြောတာအလိုက်ကန်းစုမသိတဲ့ကျွန်ပြောတာမဟုတ်ဘူးတအားလက်သိတဲ့ကျွန်မျိုးပြောတာကြိုက်တာကိုခိုင်းဒီအိမ်ကကျွန်ကြိုက်တာကိုခိုင်းဘာမှအာနာစရာမလိုဘူးတချို့အာနာနေမှာဆိုတော့မှန်တယ်လေတထည့်ရသမီးသားဆိုရင်ဥစ္စာကိုခိုင်းတာသိစင်မပြေဘူးလေအိမ်ပေါ်ခိုင်းတာဟဲ့ယူပေးပါအောင်ဘာပြအောင်ဆင်းပြေးတယ်သမီးကြတော့ဟာဟဲ့နေခိုင်းဆင်းအောင်မပြေဘူးဘာဖြစ်လို့လဲသူတို့မှာမာနရှိတယ်မာနရှင်လေးစားမာနရှင်မလုပ်ပေးဘူးသူကလည်းတစင်ခိုင်းနေတယ်ဟဲ့ယူပေးလိုက်ပါအောင်ခိုင်းတာသူခိုင်းတာလေသူကတစင်ခိုင်းတော့သူကုသိုလ်မရတော့ဒါကြောင့်သူကကျွန်းပါလို့တိုက်ရပြောထားတော့လေးစားနဲ့လို့တာလုပ်ပေးတယ်ဘာမှအာမနာပါနဲ့ဒီတစ်ခါပဲကုသိုလ်လုပ်ပူတာတဲ့ဒါပေမဲ့ကုသိုလ်ကလေရှေ့မှာပြောခဲ့တဲ့အလောဘလိုချင်စိတ်လုံးဝမရှိဘူးအာဒေါသမေတ္တာအပြည့်နဲ့အပ္ပသနာလေးစားလုပ်ပေးတယ်လေးစားတာကပါသနာလုပ်ပေးတာကဝေယဝိသအဲဥပဒေကိုလေးစားလို့လိုက်နာတာလေးစားတာကအပ္ပသနာလိုက်နာတာကဝေဝိသဆိုပါစို့နိုင်ငံတော်ထုတ်ပြန်တဲ့ဥပဒေရှိတယ်ဒါလည်းပဲအပ္ပသနာဝေဝိသရှိတယ်နိုင်ငံတော်ကအော်တိုဆောင်ပါပြီးတော့ခပတ်ပတ်ပါမိတ်ထုတ်ထားတယ်ခပတ်ပတ်တာဝေယဝိသမတော်ပြီးလုံးမလျှော့ဘူးဖမ်းစားတယ်မလို့ဘာဖြစ်လို့ဥပဒေကိုလေးစားလို့ပမာတွေအများကြီးလေ့ကျင့်ရမှာဒါဥပဒေကိုအမျိုးမျိုးသူတို့တွေးကောင်းတွေးနေနေမယ်လူအများသဘောတူဆွဲထားတယ်လူအများတတ်မှတ်ထားတယ်လို့သူတို့ပြောတယ်ဆိုရင်အဲ့ဒီဥပဒေလေးစားပါလိုက်နာပါလေးစားတာအပ္ပသနာလိုက်နာတာကဝေဝိသအပြောတစ်မျိုးလို့မရအောင်သီလမရှိတဲ့ပုဂ္ဂိုလ်တွေသို့မဟုတ်မေတ္တာနဲ့တဲ့ဒေါသညတဲ့ပုဂ္ဂိုလ်တွေလုပ်တဲ့လို့ဒါကြောင့်မသူကနေပြီးတော့ဒါနကိုလုပ်ပေးတယ်သီလထပ်ပို့တာလားဒါနပေးရုံပဲလေပေးပြီပဲငါလည်းမဆိုင်ဘူးမရဘူးလေးစားရမယ်လုပ်ပေးရမယ်အဲဥစ္စာတို့ဆက်ချက်ပြည့်တဲ့ချိန်မှာဆိုရင်ဘုံရင်တပါအိမ်ကိုစွန်းစားကြွားတဲ့ချိန်မှာကုသိုလ်ဘယ်လောက်ထိရတယ်ဆိုအောင်ပြန်ပြီးတော့သုံးသပ်ပြမယ်အခုသူလုပ်ပြီးသွားတာဒီဘဝမှာတဲ့ဒီတစ်ခါပဲကုသိုလ်လုပ်ဘူးတာတဲ့ကုသိုလ်မဖြစ်မဟုတ်ဘူးအာရပါရမိခင်စိတ်ကျွန်စိတ်နှစ်မျိုးနဲ့လုပ်ပြီးခဲ့တာဒါကြောင့်မို့တဲ့ဒီမကြည့်သူလုပ်ပြီးတော့က9ပါးစာပဲအခုသူလုပ်တာလုပ်ပြီးဘဝ1000ရှိနေတာဒါပဲလေဘာဖြစ်လို့များချမ်းရံပေါ်ပါလေဘာဖြစ်လို့များသူတို့ကိုလူလင်းသိမရှိလုပ်ပေးပါလေလုပ်ခဲ့လို့လုပ်ပေးခဲ့လို့ဒါကြောင့်မို့အနင်းနာခံတယ်ဆိုစကလုံးပေါ့နော်စကလုံးတော့လှတာပေါ့လေအနင်းနာခံတယ်တရားလုံးနင်းနာခံတစ်ခါလုံးနင်းနာခံဒီမကြည့်အများကြီးခံစားခွင့်ရှိတယ်လက်ကားရတာမဟုတ်ဘယ်မှလက်ကားမရအောင်ပစ္စည်းလိုချင်ပတ်စံပေးဝယ်ရတယ်ဒီတိုင်းပဲကုသိုလ်အကျိုးလိုချင်ကုသိုလ်ပေးပြီးလုပ်ရတယ်လုပ်တဲ့အကျိုးပြန်ရတာလေကာရဝဆိုမာနမရှိမှဝေဝစဆိုတာအတ္တဒိဋ္ဌိမရှိမှဒီနေ့တော့ပြောလို့မပြီးဘူးမနေ့ဖန်ကြတစ်ခါဆက်ပြောမယ်နော်ပြင်းပါမသိခင်ပဲပြင်ရတာနောက်ဘဝကျရင်ဒီတက်ကောင်းပြင်ပါမယ်စိတ်ကူးမရင်နဲ့လက်ရှိနေတဲ့အချိန်မှာတော့မပြင်တဲ့ပုံကိုတရားနောက်မှပြင်မယ်ဆိုတာစိတ်ကူးပဲဖြစ်ပါလိမ့်မယ်နော်တရားကိုစိတ်ကူးနဲ့ကျင့်လို့မရဘူးလက်တွေ့ကျင့်တော့ရတာအဲဒါကြောင့် no time like a present ပိဿဘန်နဲ့ကောင်းတဲ့ချိန်ဆိုမရှိဘူးအဲကြောင့်အဖွဲ့အစည်းနဲ့နေတဲ့ခါမှာဒီခံဖို့လိုတယ်ခွင့်လုံးဖို့လိုတယ်သိမခံဘူးခွင့်လုံးဆိုဘာဖြစ်လာမလဲမလုပ်တော့သူတို့ကွယ်ကိုယ်လည်းပြဿနာဘောင်းစုံနဲ့ဗမာနိုင်ငံမှာဒီအားသိနေတယ်အဲ့ဒါပြောရင်အားနေစဉ်ဒီအားများတာပေါ့ဒီအားများတယ်ပဲပြောတာလေဘာများလဲမသိဘူးလေဒီအားမရှိဘူးဒီအားရှိတော့ခက်တာကိုပြောလိုက်ရင်ထေရဝါဒသူတို့ပဲကိုးကွယ်တာကမ္ဘာမှာသူတို့အမြင့်ဆုံးအငြင်းဆုံးနဲ့အညံ့ဆုံးကြတယ်သူတို့မသိဘူးအမြင့်ဆုံးနဲ့အမြင့်ဆုံးတာပြောမရဘူးအငြင်းဆုံးနဲ့အညံ့ဆုံးတာအမြင့်ဆုံးနဲ့အမြင့်ဆုံးတာပြန်ပေးကြည့်ပါဒေါသရှိရင်အငြင်းဆုံးနဲ့အညံ့ဆုံးအာဒေါသမေတ္တာရှိရင်အမြင့်ဆုံးနဲ့အမြင့်ဆုံးဒါကြောင့်မလိမ္မာနဲ့ကံနေလို့မရဘူးဒါကြောင့်မို့ကံပြန်ထုတ်ပြတယ်မှာတန်သမုဋ္ဌာနာရူပသူလုတ်ခဲ့တဲ့အတိုင်းရုပ်ပြန်ထုတ်ပြတယ်မလို့ရင်မရဘူးမြတ်ငေးပဲငေးရမှာဇာတိဟာပြီးရင်ကောင်းထက်ဝင်တယ်ပြင်ဦးတနာစေတိကောင်းတယ်ကံကိုသိပြီးပြင်ရင်ဗျာကံကကိုယ်ကိုအကုန်ပေးမှာပေါ့သူများကိုပေးတဲ့ကံကိုသွားငတ်မနေနဲ့ငမ်းမနေနဲ့ကိုလိုတဲ့ကံကိုသူများငမ်းမစေ
Oh, that's the thing. Hold on, where we hold on, yeah, oh, maybe. Mlewa. Low in Yahu, no? I don't choose up, no? I don't dare chicken to Rosemia. Mimido boy, she's in Kalalima. Adoda called it Midago, Tale Tadabazi, Wale, Wadabazi, Tade. One and body, what I do it, Tane body. Mimia de bois, Yajin de Bogomia, Yomia de Segu, Muivene. Common Segu, Muivido, they are Hodade. This Aliba Miago, Benjamin, Dimibido. Here, Yanda Mia, Mimo Biobi, Nabango, Limian Zoa, Mie Mount Butte Nine, though, Drogomia, Pija, Basi, Gondadi. Oh, dear, Adena, Siram, dated to. Oh, dear, Adena, Siram, dated to. Oh, dear, Adena, Siram, dated to. Dadu, Dadu, Dadu. Then the Dinami Alam, Kochema, say Chan Rajavasi.